ပြည့်စီစဉ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်မမကြီးချင်ပါဟုတ်ပါတယ်ကွယ်ဒါကလေဒရော့သမီးညံ့နေတာပါဒါတော့ဒရော့တို့မှချွေစာလေဒရော့တို့မှ၃ရောင်းထဲရှိတယ်ကွယ်ကျွန်တော်တို့ဒီရဲ့ပိုင်းမှာဒီကိုပြောင်းလာမယ်ဆိုစာရထားပါတယ်နော်ဟုတ်ရထားပါတယ်ရထားပါတယ်ဟုတ်လားဒါကြောင့်လေအားလုံးအဆင်သင့်လုပ်ထားပါတယ်အဆင်မပြေတာများရှိရင်ပြောပါနော်အားလုံးအဆင်ပြေအောင်လုပ်ပေးပါမယ်ဒါနဲ့ဟိုတူမောင်တို့နေရာမှာအပေါ်ထပ်နော်ကျွန်တော်တို့တောင်းဆိုချင်တာကတော့စားထဲမှာပါတဲ့စီကန်းကျဲအတိုင်းနှစ်ဦးတစ်ဖက်လိုက်နာဆောင်ရွက်ကြဖို့ပါကျွန်တော်တို့ဘက်ကတော့စိတ်ချပါမောင်မျိုးမြင့်ကြော်ကောင်တို့အတွက်နှစ်စိတ်အနှောက်ယှက်မဖြစ်စေရပါဘူးအစီကြားတဲ့အတိုင်းပဲမင်းလားဩဟောကျွန်တော်နာမည်ချစ်ကိုကိုမျိုးမြင့်ကြော်ကောင်ဆိုတာကျွန်တော်အစီကားပါဩဒေါ်တော့မသိပါဘူးကွယ်မင်းကမောင်မျိုးမြင့်ကြော်ကောင်မှလို့อ้าน่าไล่ตาอ้าอ้ามานะเนี่ยอ้ามานะเนี่ยดาริอ่ะผิดนี่ผิดตาชื่อหาโดโดว่าเนี่ยโหแค่ไม่ตีหิงสะเย่คลีโจถิงอัจฉะไม่ตีหรอเฮ้ย
你把伊笑彪呢？多少都安那啥？三九点嘛，把一切来的阿龙变成变了吧？我今朝交工路不要看你嘛，或者你自己多带嘛，将我们比完。嗯，刘姐啊，老娘哩，俺你管家哩，都我娘们丢的龙门站那路老多啊，姐。好吧嘛，学生，都罗本身嘞，都罗里头哪好啊哩？这老家龙，都罗路上嘞，太追他嘞本身嘞。哼，俺都别文化事业在嘞，让比，你事业嘛，这不没收你哩？娘哩嘞，就是嘞，嘛学生，妹妹啊哩，我哩姐开开心路，看那哈啦嘛是哩，哪家大路？那么说的了，这路该没有生意，可老是嘛呗。到你是爷爷啥的嘛，爸的是干姐是吧？爸的嘞，哪里那么对？对哟，对家的呢喏。伙计，伙计，伢子，干啥嘛？啊，伢子，啊，伢子，哎，没买工地给你，我买工地借下来。啊，阿彪那名字不报呢？对吧，伢子耶，没买工地，干干净净的也没。我走路拉脚的，我卡紧紧卡扁扁，内心里也没说话。阿是别看了时间久，就那发现当都一样的。哎，路亚那天没没嘛人呢，路路跟你比我一级的。没阿时间我跑偏的你嘛，没那个乌纱过皮的嘛。谁家把阿是耶？就那话来的，没嘛说羊毛嘛，两马路、七马路，那亏米布讲话怎么了？我乱啥路查查了？路么乱了，表示嘛。就这阿是耶。我两妈没洗油钱，他就帮咱你妈的，来不给他压的。哎，亲妈没洗油钱，亲家本来洗油没压不，喏，我他妈没洗呢，天快路没压，我天我不是那盖块路压嘛的，阿四爷，哼，夫妻住啊，没嘛没那压嘛，阿四爷想要你没有？要背来标记你呢，没老娘来全家，娃娃，你帮你娃，买帮你拆，拆你那米个手臂来挂，挂挂挂。对呀，对呀，我，那路来干什么？对的，喊你妈妈对不？不是啥我想做的没，如果这里钱有事也麻烦。嘿嘿，大伯，包扎我没？包扎了，现在他骗不喽？他骗了也骗嘛嘞？妹妹我来就讲表表吧。这麻烦，他们家这三姐呢，老老了，都老婆呢，头脑都呆呆呢，来干什么地弄弄？这怎么留娃娃啊？这里？哦，这路的怕打天路比人多对人，妈妈哦，他们三姐呢，咱们出道。都罗哩别地方嘞，但明天看以为比老大妈妈好乖乖。那边都罗表老家说了，因为你家的家太脏了，老你家说了，哦，妹妹都话安心嘞，都罗爱的，你看呀嘛，哦，妹妹哎，你罗呗安心啊，爱的说话的苗，刚我看你呀了嘛啦。那所以哩，他们没表呢，那妹妹没表没，啊，苦干啥嘛？你看来吧，他们哎，看看，老些是来老家，喏。哎呀，那好。真的喏，哼，我没水给伢嘞，水几杯？把没水给嘞，没水啥？是这帮人没水啥？哦，我明天没在杯中啊，我没水给，哦，我没水啥，我没水啥嘞，没水给，怎么挂网？我水都把嘞的，我这边的山里边挂，那这老弟挂有啥用？是把你拉脚那嘞？啊，拉脚那没保护，这老会拉小啦，我这没往马猪猪里这一天倒。我这一拿，我某这抢的嘛，就是你家罗的，就那开门路，咱六十单，六十单。新罗抽查的时间哦，新罗没你不啦？啊嘞，积极接钱嘞，
นั่นอุ้งเนี่ยเผ่โจดีหนีนายท่าได้สีกั้นเจ็ดเหมียวไล่หน่าบาลีบาลีเนี่ยไอ้เราชิโน่ทุบท่าได้สีกั้นแต่กิ้งเงี้ยชิเงี้ยนี่บ่โอ้ดีสีกั้นเจ็ดเดียวจะน้องทุบท่าได้ไม่ดีจะน้องอาศัยบาสิงูได้บ่ไปทุบท่าได้ไม่ดีดีกิ้งสามจะน้องมาป่าวมาป่าวอ๋อไม่คุณมาเดียกูเดียวเลยโยทุบไปเปียบเยอะมันเนี่ยชิโน่เนี่ยก็ลงตู่ดูไปอ๋อมาตู่ป่าวมาช่วยไปเอ้ยไม่ไม่ช่วยใจดูจีนดูไปไหมแต่ช่วยจีนก็ไม่ได
ตัวเมียมาตัวเต็งมึงนะฉันว่าเมียมาสุยอเปอเปอโอ้แต่ยังติดรู้มาตั้งมาบ้านเลยลูกโอ้มาเก้าเนี่ยเมียมาชีสลูกเก้าเนี่ยเมียมาเลยเล่นยูทูมาเลยชีสอะไรมึงล่ะโอ้ฉันว่าลีดูทุกเป็นตาหูกูยืดเด็ดขึ้นมึงเด็ดเอ้ยจำมึงลีบ้ากูยืดมาเลยลูก ป้ามากูยิบมึงลูกที่ได้ส่วนนี้วิเศษเฉลียวยามาหมดกูว่าจะโน่นทำไมกูหัวมึงอะไรกันเลยมึงชิกกูชิกกูกูชิฮึฉันนี่ยังกูเนี่ยข้อมาวะข้อมาวะอะไรเนี่ยอ่ะอ่ะสับยาสับยาสับยาเลยอันนี้เลยสับยาฮึอาชีพเราไม่เนี่ยอะไร ไม่มาเลยเนี่ยปัตตะไลอันนี้ชื่อเรื่องสุรามันเนี่ยอันนี้ปัตตะมังสุดด้วยอันนี้ที่สับยาเลยอันนี้เว้ยน่ารักจังโอ้ยาลี เงี้ยเลยหรือเปล่าเล่นเล่นตัวเนี่ยเอ็งง่ายเลยเขาเดาถูกเนี่ยกูว่าไม่มีมาดอเลยไม่สวยเลยช่องเราเป็นยังไงบ้างตัวจี๋ตั้งเยอะเลยเนาะเขาเดาถูกเสียหลักกูแล้วเนี่ยเสียกูหมดแล้วฮะตัวหนูมาเนี่ยอะไรมาดูบ้างตัวโยกะเสียโยกะแต่ถ้าเรียนได้เสียกูจะเสียมาเปลี่ยนหน้าชีวิตในกูเลยอะไม่ได้รู้ข้างใจมึง มาละกาเนปเปอูบิยะยาชุลูเลฮารีซาอะลุกเปไลจินเลยาไซปิโอจินเลยาไซปิโอจินดองไซเนมองไมวุจูรินอะมยาติยาบาระเดียปิโอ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 ดองไซเนมองไมวุจูรินอะมยาติยาบาระเดชิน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 บิลาจิมอยินบองตันตันมี เลมอลันเจ้าจิมบิลาจิมบอยิมบองตันตันมีเลมอลันเจ้าจิมยาเมนูคิงเซิงกะโรงาลิเมนูคิงเซิงกะโรงาลิคิงยาดูเนยยาดูเนยยาดูเนยคิงยาดูเนยยาดูเนยยาดูเนยมันเลยเฮ้ย
ดูอ่ะพ่อมาบ่กั่วอ่อดากหลูเนี่ยบลาอ้านากูกาวแม่ๆอ่ะเลยตัวเรามาอ้ามนาดะดากูอ่ะตะเพ็ดตะตั้วบีอ้านานดูสิกูไม่ขันตั้วมาบ่ဟုတ်เด้ดอลิเยกูอ่อดากหลูเนี่ยตีนี่หม่งนี่ไล่ดาลิเอาไหนมาลูซี่เหย่าบ่เทิงหูหอดเด้แม่ๆเบญโจตีเยละตันแลเลยตุกข์หมู่จ่องละเต้นเนี่ยก่งเนะดะโลโลสิไม่ใช่แลเป็นยีนี่ดะโลเนี่ยอโซตะมาจาเปียนดอลิแมนดาลิเอ้ปัดเดอะตันเนี่ย ไอ้เนี่ยเอาปองมีสู่ได้ตีได้อะตันมิมิเอ้มิมิเว้ยซึ้งซ้าจิบ่าวโหดอลิเอ้โหชวยซาโลอ่ะลิโหจ้อปูดาขันเนี่ยนะน้าปูรอไม่ขันเนี่ยมึงติล่ะญีรัวก็ดอลิอปอรักกะหนูดิโหเว้ยปยัตนาช้าๆนี่แหละมิมิคณะๆเปียวนี่แหละกูก็เอ็งရှင်ติขันมั้ยสู่ดาลิติขันเลยสู่ว่าแล้วไอ้ต้ายตองรอชื่อตนาบ่มิมิเอ้อะกูอ่ะลิโหตูรัวลุนลงอ่ะอยู่ตะมิรัวกะเสร็จป่วนอ่ะญีรัวกะเสร็จตันอ๋อมะหญ่ามึงล่ะ เฮ้มันยามาอูชวยซ้ายนานแล้วมากวนสู่ทาเลยโตซ้ํามาเอโอ้ย้วยกูสะล้องย้วยเนี่ยไล่ปိတ်ตาบาลูกเซญญีเป้มณีเนี่ยกูเบ็ดกะปยัตนาสะแม่เพียงอูล่ะกะยุสัตว์เมเมดาเว้ยเปียวมั้ยโอเคครับดองไซเนี่ยมองแมงกูจุรินอะมะตียาบาตะเดชิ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 บีละจีมองยินบองตันตันมี เลมอลันเสี่ยวจิงบีละจิงมองยินบองตันตันมีเลมอลันเสี่ยวจิงเมียเมนูคินเซ็งกะรงกะลิเมนูคินเซ็งกะรงกะลิเคอะญาดุนิอะญาดุนิอะญาดุนิเคอะญาดุนิ ดีมาดีมาดีมาสิคอเนี่ยไม่จ้องล่ะจ้าล่ะเว้ดีมาดีมาโซยนี่น่ะเขาคอนี่จ้ะชื่อของคอนี่จ้ะตีเหรอฮะจนโน่นน่ะไม่ชื่อกูดีมาโซรดีมาดีมาโซได้ดูคอนี่แหละมัดล่ะบ่ชื่อกูจ้าจ้าเอาเลิกไม่ได้เนาะชื่อเปล่าจ๋าสิโลขอล่ะฮะกูบาแน่บาดิกูไม่สิบ่าวญาบักกูตะชิมโซวาเนี่ยฮะแย่หยัวได้มาเนี่ยสิงแย่หยัวไอ้นี่หน้าเจ๋นเนี่ยอ้านาได้อ่ะได้สิ โอ้ดีกิจสารอ่ะโหโหญาจะเราสู้จะดีจ้ะเนเน่หล่นลงมาไปอ่ะเนเน่หล่นลงมาละเนเน่บ่มีเมียๆหล่นน่ะเปียวเองเนี่ยค้ามาบ่เปียดีกิจสารมาอสวยหลูสูมีเปียตั้วสีไข่สูมีเอกะเล้ปิดสูจนเราမျိုးจำบ่จำไปต้มมาเล้ปิดสูมุซูดาอึดกันขันอเปียวขันอะกูก็เราเดียวแค่อเปียวขันเลยสู้เราใส่ไม่กล้าอูยาดีบ่ดิเวจุยสิโด ค้านเลยสุบิพี่ตั้งหยามาบ่ดิแม่ရှင်းเปี่ยวแท้ก็ပြောเนี่ยຫມົກບໍ່ເນາະຫໍຊິດສຽາເຊື້ອໂຕວ່າປາເດແຕ່ນແດ່ດອອະໄລກັນຊຸມບໍ່ເຮັດແດ່ມຍາລີດາດອງດາດິນິນແນ່ອັນຍັງນີ້ອໍຈາຫິດຈະແນ່ດາຕາລຽນແຊຫມົກບໍ່ມັນມາເດບຍາຈົນລູກວ່າເນນແນ່ຫມົກຍາມຍາລຸນາວ່າໂອອະປໍດາກະຈົນລູກເນຍກວ່າຈົນວ່າດະບິບາສຽາສີຄ້າຍດະມະຈົນອະກົ່ງລຸກໄປຫຍາລະມັນຍင်းບໍ່ໂ
the loo. Do cock, I know, eh? Cock when you get cock with you, to no carabo. To no be you. To get Anna, a blue Anna moment. Tasso, she asked me to write to kind now. She and Maloeta loo. Lay low me at the boss of war. Mamma, Mamma, General Legend, I see Yanni.
Sejak ini lama madu berada di tanah, cenderung hari, oh, kimi dade, cuci dade, pelu dade, kunyi dade, cenderung asyik ayu mahu, sekarang beli ni bukan pok, ni ni cari jalan ni, arah wakar payah ni bukan ni, ku macam ni jah, mebi ni bukan ni, ku nampi jalan ni, ku lumu ye payah ni bahaya jalan, pama, yang ni kunyi mahu masih, nanti nanti. Eh, lama juga madu soalnya, baru tu nasi ni dia le, lakwa lagi dah pok, cenderung asyik sumber cakap ni. Utama mama le mama bau mi aku gak memang mama dulu sih, cina jubi lo, asyik je cecen nak kue pelai. Aku lo, aku madu ini lo, asyik ni cina cemai jubi lo ni, ini yang mama bau. Dah dah dah, siap dia gak mama bau soalnya biar le. Tapi siap aku lu gua sahur, tadi biar le pak. Naku senyum senyum ni pak lu. Nyali. Di luar itu hilang lalu sih, no, cuma lu suam suam no. Ah, oh, ni mana lu suam awam, suam awam, lu suam ha, cuma lu pegang suam apa? Marah ni, cuma lu pegang marah apa? Oh, nak buat ni, mama awam cuma cuci sahwi ni bawa me, oh, oh, saya ada di suam ni, oh, marah sih ni, oh, cuma aku ni juga ni, lu ni utama mana, no? Hoce, oh, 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 guys ya, oh, tang sebi dah bawa me. Teri dah ni, oh, oh, guys, guys.呀，伯姐，伯姐，哪三毛？哪一下？哪一下？没有啊，他表姐，他自己变的。哦，哦，有，你们表姐不，下午伢一样不回来，他被我们妹妹，然后平安顺路赶路去，我来哪里？顺路，那不就阿姐啊？走，你妈的，今天你不表姐，妹妹来了。没有啊，阿姐，阿姐马家这边自己表姐，伢女的。 俺妈现在屁股，我坐在那边屁股，神经病！哎，那到底对他来讲呢？他这都二哥还应该管，晓得不？阿姐啊，这种管用了不？我都要杀掉了。阿姐啊，这种下得没尿的，你啊，手脚抵着了，非拿他们公了。哎，俺说话大难没门路，别扭了啊，多少高粱菜，但我利用明天流行，学的是你当你妈的阿姐。哟，好些了，不接了。 阿西都在家，阿都对没用的。阿西就是跑路伢嘛，哎，人家不在家，他偏偏把别人领来的钱给借一块的，哎。哦，哦，你罗阿西耶，我阿西在这哪里？暑假底下你也去嘛？都罗也没当这个，领来的钱哪里咯？都罗可能嘛阿西耶，我被哪里没落来，你被哪里没落来？去你哪里？俺俩讲道理，我领来这个容易啊。阿对家的咯，阿妈妈给阿西耶。 这侬老路边伢，我起码阿边的，比他偏了。这侬嘛，嗯，这边可能叫上高路还偏了些，俺讲路，这路也偏了。伯爷，没嘛的哈，地铺的哈，地白一百块，俺路边伢阿家的那把里呢，老手拿来都卡比多来一百，嘛，俺等下对穿的东西啊，没地呗。哦，地白的阿是，老手也只能直接铺一点那边，那边的水，他们原来在，他们这，他们上面边，俺这边穿。 ทำไมเปลี่ยวทำไมเขาว่าได้ยงเช่นเนี่ยตาทำไมเลือดทำไมกงอยู่เท่นจีเช่นเนี่ยถ้าหามีบาดแผลเช่นเช่นไหมตาไม่บาดมีดาวหรอกทำไมเลือดบานเนี่ยตายตาไงยังจีมาสูรุบ้ามีคนรู้บ้าเลยทำไมเอ็งมามาอยากจะวัวซาเรียดด้วยล่ะตาวัวซาเรียมเข้าหูเนาะตายเอ็งอาตมาเรียวัวซาเรียพี่มาบ่ แค่ด่าเวมีอาไม่อะไรเอ็งมาไม่ได้เรียนนี่นะ
ဘာဖြစ်လို့ယောက်ျားအိမ်ကြီးတင်ရတာလဲမိမေတို့မှာငွေကြီးအခက်ခဲရှိလို့ပါတာရဲ့ဟာမင်းကစကားကြိုပိတ်ပြီဟောမင်းဟိုသားအရေးကြီးငွေလို့ငါမြင့်ရှိလာတာအမိမရှိသလားကိုကျွန်တော်ပေးပါခလုတ်ထည့်ရင်အမိတာဆိုတဲ့စကားသိမ့်မှန်တာပဲသမီးရဲ့မင်းပစာရဲ့ယူခဲ့ပါကွယ်ဟုတ်ကဲ့လေမင်းใช่ตะมีอ้าวสกนามาโทรเลยตาเยมีบาดันเยตําโบตาหน้าเลยเอาลูกอเมียนั่งရှင်ปะနေတာပါตาหน้าเลยวะเนี่ยเป็ดแท้ရှင်ปี้ပါတော့အချိန်မရှိလို့ဟဲ့မိဘအေကိုလာတဲ့လူကအချိန်မရှိဘူးဆိုတော့မင်းကဘာတွေများဖြစ်နေလို့တော့ဂျော်လေးဂျော်လေးမပြေတာလေဟဲ့ဟဲ့ဘာညောလေးခုတစ်ခါတော့လိုက်ပြီအဘွားကောင်နဲ့ကင်းအောင်ရှင်းအောင်နေအခုခုအတန်ကြားလို့ရှင်းတော့ငါအဆုံးမဆုံးရအောင်ငါအားလုံးတက်ပြတ်ပါဟာကိုရလဲဂျော်လေးဟေ့ကွာဒါနဲ့ကကြောင်ပေါ်ရဲ့မင်းရွှေစာရဲ့မထိုက်တာမလာတာဘာများဖြစ်ဘူးဒီမင်းလေးသတင်းစာဖတ်ပြီးရတာတော်တော်စိတ်မကောင်းဖြစ်သွားကုန်ရတယ်မမရွှေစာရဲ့အိမ်ခန်းထဲဝင်သွားလိုက်တာညစာတော့ဖတ်မစောင်းရှာဘူးရင်ကမောင်ကိုပစ္စည်းဖိုင်းတဲ့ကိစ္စနဲ့ပတ်သက်ပြီးကိုမြာသီးကယောက်ျားပြပြရင်ဆိုင်လိုက်ရင်ပြီးရပဲခုတော့မစီမဆိုင်မောင်လူထုံးကိုပါဆွဲထည့်တာတော့မကောင်းပါဘူးကွာဒီကိစ္စမှာကိုကြီးလည်းပါပြီးပတ်သက်နေလို့ဖြစ်မှာမမရွှေစားရဲ့ဒူးစီရိုက်သမားဆိုတာဒီလိုပါပဲကွယ်တခိုးတိပေါ်ညင်ကြတာထုံးစံပဲလေအဲ့ဒီကိုမြသည်နဲ့ပေါင်းနေတာကိုမမမကြိုက်လို့ပြောတော့သူအဲ့ကိုမြသည်ကလူကောင်းပါတဲ့အဲ့ဒီလူကောင်းကြီးကပဲသူ့ကိုလေသူ့မူတော်တဲ့ဆွဲသွင်းလို့ခုတော့အရှင်းလက်လက်ဝန်ရမ်းပြဖြစ်နေရပြီပေါ့တိကောက်ဝါကောက်တာကိုမြင်တာထင်တာပဲမဲ့လူကောက်တာကိုမမြင်တာဘူးဆိုတာသိမ့်မှန်တာပဲမြလေးရဲ့ဘာလနာလူမိုက်တို့နဲ့ပေါင်းတော့ကိုကျိုးနေရတာပေါ့ကွယ်ဒါကြောင့်ထင်နေမမရွှေစာသတင်းစာကင်မီတက်လာအောင်ကိုကြီးလေမမေ့စရာပတ်ဆောင်အတင်းယူပြီးထွက်သွားတာဟဲ့မနှကောင်းထဲမှာညော်နေတယ်နင်းကညော်နိုင်ရလားဟုတ်တယ်မရွှေစာရဲ့ဘောလက်ကလည်းဖြစ်မယ်ဩတီးပြီတီးပြီစောစောတော့မုတ်ဆိုးကြော်ဖူတော်ကြီးကားနဲ့ပြန်လာတယ်တော်ရီကပြစ်လို့ခတ်လို့ရတဲ့သားကောင်လေးကိုခုတ်ထစ်ကြော်တော့တရေမရစီစားတော့မယ်နဲ့တူတယ်ဒီလိုအချိန်မရှိအချိန်ကြီးလှုပ်ချင်နိုင်လို့ဘယ်ဖြစ်ပါမလဲမမရွှေစာရဲ့။ပတ်ဝန်းကျင်ကိုလည်းအားနာရမှာပေါ့။အောက်ထပ်ကလည်းဘာဖြစ်လို့ဘာဖြစ်နေမှလည်းမစူးစမ်းဘူး။အပေါ်ထပ်ကလည်းတဝုံဝုံတထိုင်တိုင်းကြော်လိုက်ညော်လိုက်။ဟဲ့သူတို့ကလူခွာစားလေ။ဟိုဂလန့်ပဲလှုပ်လိုက်ဂလန့်ပဲ။ဒီတိုင်းငုံခံနေလို့ရှိရင်လေသူတို့ပို့ပြီးရောင်းတက်လာလည်းမသိတာ။အဲ့တော့ကြောင်းမန်းကံမကြောင်းတော့ပြောကြအောင်။တော့ပြောလိုက嘿切咧切咧把下漏你啊咧拉咧瓜那这么问个吧你瓜啥你拿路没摸不停咧啊骗你嘛我妈学啥咧这卡被他有啥都第二个比我骗嘛不可能咧咧瓜拉住嘿切好没下比母咧别麻痹也没没拉我嘴啊拉不会起嘛喏တိုင်းရမူရတဲ့တိုင်းတော့တို့ချာဟိုလူခွာစားဆိုတော့လေဟိုမားတရားလုံနေဘယ်နဲ့လုံလဲဟမ်လောက်ရလို့ကြည့်ပါလားမရောက်ခော့ကိုအော်ပြီးအကုန်ကြီးလှမ်းတောင်းလိုက်ပါဘို့ဒါပါချေအောင်ခေါ်နေရနော်ဘာမှစဉ်းစားနေနဲ့မင်းမလိုက်ငါလာပြီနော်ကဲဟမ်ခုဘာတက်နိုင်နေလဲဟမ်ချေအောင်မင်းကချစ်လို့ပါဆိုမှကွာမင်းကလက်သေးနဲ့ကုတ်တယ်ဟုတ်လားဟမ်မင်းကုတ်တာတော့တော့ကွာပန်းနဲ့ပေါက်တာတော့ပဲရှိသေးကွာချစ်လို့ပါကွာမင်းကုတ်တဲ့ကနန်းနေတော့နန်းနေတော့ချစ်ကိုရေးချစ်ကိုအကျော်ပြေးယူခဲ့ဟဲ့ငါတို့ဒီမှာအခန်းထဲမှာအချစ်ပလူးလိုက်အောင်မယ်ကွာဟုတ်ကဲ့အစီချက်တော့မယ်ချက်တော့မယ်ချက်တယ်ကျွန်တော်လာပို့မယ်ဟုတ်ချစ်အောင်တူတော့ပါလေရအောင်ချစ်ရအောင်ဒီကွာကလေဟိုပူထူပြီးတော့ရေလောင်မမနဲ့ဖြစ်တာပါတို့တို့ဆိုးရနော်ဟုတ်ပါမတ်ရွှေစားရေရိုးသူမရှိမြင်သူရှိဆိုတာဒါပဲနေမှာမင်းမသားရည်ပဲနေအိမ်မှာအရှက်မရှိမျက်နှာပြောင်ပြေးတာလုံလုံအကြည့်ရယ်ငါတို့ရင်ဆိုင်လိုက်ကျင်တာဟာဒီကွာစားရည်နေဦးမရွှေစားရည်ဒီကိစ္စကိုလေမမေ့တော့ပြောရင်ကောင်းလို့မပြောလို့မပြောနဲ့ဟိုဒေါ်လေးကအခုချိန်မှာတားဆီရှိရမလားအဲတားဆီပြင်ရှက်တဲ့စိတ်ကပိုလာမယ်ရက်ွက်တွေကတိသွားရင်ငါတို့အရှက်ကွဲအောင်မယ်
ดูว่ามันไม่ตีบ่เว้ยยาได้จังยาดิดิกิษาดิรับผู้ละจะมีไม่ตีจังเลยไอ้เนาะตูรู้ว่ามันแน่จังสร้างพันนี้จักกันเปียงไว้เลยมาบ่เสียกวนไม่คันไหนเปียงจังเฮาถึงกูครับครับครับเนี่ยจ้ะ เชี่ยวลาลีเชี่ยวลาลีเชี่ยวเชี่ยวลาลีเชี่ยวเชี่ยวลาลีเชี่ยวอ๋อลาเชี่ยวอ่ะยังไงนะฉันไม่เปลี่ยนเลยเนาะฉันอยากจ้ามาบูล่ะฮะอยากจ้าสิสิยี่เดือนจะมาไม่เอาอยากจ้าก็อยากจ้าก็เลิกบ้าล่ะฮะอยากจ้าก็ไม่เลิกไม่เลิก กูพาเราดูอย่ากูเว้ยไม่ชิโร่ซีตัวเลยทำไมเช็ดเองตันเชี่ยวเลยอะไรมาพี่เลยสิกูอยากพาสกาเดียวอะไรพาเลยเชี่ยวเลยสิว่าพาสกาเลยพาเดียวอะไรฮะอะไรเดียวเลยเชี่ยวเอาตัวพาพี่เลยเดียวละอ๋อไม่เชี่ยวเอาเราเดียวอะไรจะกัดแล้วไม่รู้ว่าสาวไม่เนื้อเลยชิตัวรู้สาวน่ะล่ะชิสิยานะชิเนี่ยจะบ่งงานอะไรก็ดีล่ะเนี่ยเราอะชิโร่ตัวเดินสักทีนะจะมาลูกกงลงตีบีบีอะไรกิ๊กสาวชิมรู้สาวนี่ล่ะจ้าเว้
ชื่อสาจองกองติอ๋อชื่ออ๋องสัวเค้าไม่เอาเปล่าหรอกมะปูเปล่าฮะชื่อแน่จม้าเนี่ยเนี่ยเอาได้ชื่ออ่ะจม้าก็ไม่เปล่าด้วยชื่อไม่รู้เปล่าไม่เปล่าฮะเค้าเนี่ยจะรอเปล่าจองชื่อได้เลยชื่อจองนี่ไปล้วยช่างนี่แหละเนาะอะชื่อแน่จม้าเกษาอู้ชื่อเนาะชื่ออ๋อดีเกษาเค้าเนี่ยจะเราเลยเกษาไม่รู้จองเนี่ยจะเราเลยเกษาอ่ะเปล่าจองเนี่ยจะเราเกษาฮล่ะหุเตโหชื่อ ชื่อลูเลยอ๋อไม่เล่นหมองเปล่าตะแกมั่นนั้นเปล่าล่ะเปล่าอ่ามั่นนั้นเลยชื่อตะแมเลยนี่น่ะอ๋อโอเคพยาสุโมโจปิ๊กแกตะหลอกจิเอาไม่ยอมเปล่าครับเนี่ยจะไม่ยอมไม่ยอมสิเนี่ยเปล่าเนี่ยโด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 
ye pye lon lo. Sa ma che bu la pyo de ye ye pye de le pyo. Me ba de pye de. A po da ga 99 che ma pye 200 le. Nya nya chei ma daw ma jaw lo che pyo sa lo sa. Pyo bin chou tan de kwang kwang ne khone in cha shi in cha su nyen mi tchin ni so ne. A la chaung ye ye pye ne ya. Ah, me dok ka le ma te ba la kwa. Sai ma na na du le so la bwe yu o kha da no. A da le tru sei yoga ku sei yu ma sei ku ni ya ma tat da le yu la. သူတို့ချင်းတို့လည်းမပြောတတ်ပါဘူးဒါပေမဲ့တို့မိသားစုကတော့လေသူတို့တန်ပြီးပြီအဲ့ဒီဆေးရောကကူဆေးရောပြရမယ်ပုံဖြစ်နေပြီပုထုဇဉ်တော့ဥမတကောဆယ်စကားရှိတာပဲလူတွေအားလုံးကအယူတွေပါပဲနည်းနည်းယူရတယ်မြန်မြန်ယူရတယ်ဒါပဲကွာလေဒါပဲပဲပြောကွာကိုကတော့ကိုနီကိုဟန်နဲ့ဒင်းတို့အမြန်ပြောင်းနိုင်မှုစီစဉ်ထားတယ်အဲ့ဒီတော့လည်းပိုင်ခွင့်နိုင်ခွင့်ကိုမှရထားပြီးပြီဘယ်လိုပိုင်ခွင့်နိ
ทีมากูหัวเชื่อพี่เจ้าสักการสิแม่มีขมิ้นเอาจุกพี่เจ้าสักการไม่ใช่เชื่อพี่เจ้าไม่รู้จะมาพี่เราหน้าท้องจะมาใครในใจเราดีด่าไหมทีแม่มาว่าจุกกับขมิ้นเอ๋มูจูจ้องหน้าเส้นหูจุกกูเสียลูกเสียไม่รู้ลูกเสียเสียลูกอะไรไม่รู้เชื่อหนูเนี่ยลูกเด็กกี่สาวจะมาเรามีตาสัวลงวันเล่มขนาดไหนไม่มาตาเลยเว้ยเนี่ยเอ็งมา เชนโน่ไม่เอ็นน่ะไม่รู้กูจะไม่ทราบเลยสักที่ยังใส่ในกิจสัยจ้ะเชนโน่ดีอย่างนี้อันนี้จะต้องยอมมาทราบไหมเนี่ยจะดูบาลูลูเลยเชนโน่แต่เชนตีมาบ่จะมาหรอเชนโน่ได้กิจสัยพี่ว่ามาภาษาต่างๆเนี่ยเชนโน่เนาะยังไม่มีสักการะไม่ใช่สักการะชาบีลาพี่ว่ามันเนี่ยจูกาไม่มาเนี่ยกินกินไม่เนี่ยลูกน้าพี่ว่าจะชิมยังพี่ว่าเปลี่ยนตัวเอ๊ะเชียงสาวเนี่ยดูน้าขัดเดือดสุดเลย ยังไม่พูดเยอะหรอกบ่เสียงเป็นสักการะไม่มาเลยเนี่ยกินกินเลยจะเนี่ยพี่เนี่ยไปไหมแล้วดูจ้าพี่ว่าอะไรชิบ่รู้เลยมี
လူများသားပြို့ဆွဆွဆွလာမပြောနဲ့တော့အသေးဖြက်မှုနဲ့တရားဆွဲလို့ဒုက္ခရောက်နေလိမ့်မယ်ဟုတ်မှဒီကလည်းတတ်တေတာတကားမရှိပဲမပြောဘူးရှင်မိမပြောက်ကိုအိမ်မောက်ခေါ်တယ်ပြီးတော့သတင်းဆက်ခင်းနေရလေကျမတို့မသိဘူးညာဖက်နေတာဒုက္ခပါပဲကွာအသက်လွတ်ဆွဆွဲခံရမှာပြီဒီမမိကျုပ်ကမနဲ့ပတ်သက်လာရင်မိမမပြောနဲ့ယင်မတော့အနာခံတာမဟုတ်ဘူးခင်ဗျာတတ်သိပြနိုင်လို့ကတော့ပြနော်မဟုတ်လို့ကတော့ကျုပ်ကယောက်ျားမိမကိုညှာနေမှာမဟုတ်ဘူးရှင်ကမညာဘူးဆိုတော့ဘာလုပ်ချင်လဲထိရရင်ထိကြည့်လေမိမသားအားနဲ့ဆိုပြီးစော်ကားရဲ့စော်ကားကြည့်ရဲနဲ့တည်းအချုပ်ထဲရောက်သွားမယ်ဘယ်စကားလေးလွန်နေပြီနော်ရှင်တို့လောက်ရက်ကောင်မလွန်ဘူးလားလူကြားရဲပြောရမှာခက်ခက်ခက်မင်းသဘောလေလို့မပြောနဲ့ကျုပ်ခန်းထဲကိုဘယ်မိမမလဲဝင်ခွင့်မရှိဘယ်မိမကိုပါလဲမခေါ်ဘူးအဲ့ဒါကျုပ်ရဲ့တစ္ဆာစကားပဲရှင်ဟာလေတော်တော်အောက်တန်းကြားရတဲ့သူလေတချို့တွေကလေမကောင်းတာလုပ်နေတယ်မလိမ်ဘူးရှင်ကမကောင်းတာလဲလုပ်တယ်လိမ်လဲလိမ်တယ်အမေတော်တော့နော်တော်နိုင်မအောင်ညာလေးဘာဖြစ်နေလဲဟိုဒီဟိုဟာလေမင်းဘာချီပြောအောင်နော်ကျုပ်ကိုအတလွတ်လာဆွဆွဲနေတယ်ညာလေးကတော့ထောတာမကြည့်ပါနဲ့။ဘာလဲညာတော့ချစ်အောင်ကိစ္စမလား။အေးချစ်အောင်ဆိုတာလေဒုထင်မလို့ဟိုးစားဟိုဟိုဝါမဟုတ်ဘူး။ဟိုရင်ဟိုဘာဟိုရင်လဲ။ဟိုဟိုတို့မွေးရတဲ့ကြောင်နံမရလေ။ချစ်ရအောင်နဲ့။ကိုကွာကြာ။အခုဘာကိုကြောကဟိုကျမရေတောင်းဝန်ပါလေရှင်။ဟိုနောက်မှရှင်းပြမယ်နော်။မအဲ့တယ်ပါလားလို့။ကွာကွာကွာ။ညာလေးလား။ကြာအိမ်ထဲကိုကြွားပါ။ဟိုရဲတွေရလေအိမ်ကိုလာပြီးတော့ဟိုဘောင်ထွန်းချီနေလာကြည့်တာနဲ့တည်းဒါပေါ့ရွှေစာရဲ့ခုဆိုရင်တားကမြတ်သိန်းနဲ့ပတ်သက်ပြီးရာဇဝတ်ကောင်ဖြစ်နေပြီဒါကြောင့်ဥပဒေဖက်တော်သားတွေကလည်းရာဇဝတ်ကောင်ကြီးရဲ့တော်တက်လတ်တ်ပုံအောင်တတ်တဲ့နေရာတွေမှာမျက်ခြေမပြတ်အမြဲစောင့်ကြံနေတာပေါ့ကိုယူဖမ်းမိသွားရင်တော့သမီးတို့ရက်ွက်ထဲမှာရှက်ကွဲတော့မှာဒါတော့ဘယ်တက်နိုင်မှမလဲသမီးရေကိုကောင်းရင်ခေါင်းဘဲမှမရွေ့ဘူးဆိုပေမဲ့မိသားစုတွေကဘွေဖောက်တဲ့ကိစ္စမှာအနည်းနဲ့အများတော့ရက်ခတ်မှုဆိုတာရှိလာမှာပဲသမီးဒါကြောင့်ဘသူမဆိုအမှုကိစ္စတရက်ရက်ကိုဆောင်ရွက်တဲ့နေရာမှာဖြစ်လာမဲ့အကျိုးအပြစ်ကိုကြိုတွက်ရမယ်သမီးစိတ်လိုက်မှန်ပါလို့ရင်အမှားများတတ်တယ်သမီးအရာရာကိုတတိကပ်ပါဒါမှစကားမလွန်ချီမကြုံပါစကားတခွန်ချီတလန့်ကြုံမိပြန်နှုတ်ရသိရခတဲ့သမီးရဲ့ဟုတ်ကဲ့ပါမေသမီးစင်ညင်ပါမေဟုတ်ကဲ့ပါတော်လေးသမီးလည်းမှတ်ထားပါတာတုကွယ်တာတုတာတုဟဲ့ကြောင你妈行了啥路线啊妈的没对哦咱这妈哈第一看俺都看俺都看看卑鄙你的行了你干嘛没没这么这样路啥都没对的对的呗对行了你妈妈笑不笑了吗这妈妈妈笑不笑了现在笑不笑带来了你怎么笑不笑阿咪有把他露露来我不知道了你本路我爱家里叫我来不死吧这里想没有没他的话我来不追你这里想见你可追你啊ဒီမှာလူအထင်သေးစကားမပြောနဲ့တော့ကြောင်းလည်းကောင်းမပြောနဲ့မင်းတို့အိမ်သားလုံးသက်သက်လုံးကြွေးထားနိုင်တယ်ဟမ်ရှင်ဘယ်လိုစကားပြောလိုက်တာလဲမရင်လိုက်လားရိုင်းနာမင်းမတက်ပါနဲ့လို့တားထားတဲ့ခြားတဲ့ကနေကြောင်းလိုလိုငါလိုလိုရမဲရှာပြီးတက်လာတာငါဒေါသမပေါက်ကွဲခင်စင်းတော့ကျမငါပြန်ရမှာစင်းနိုင်မယ်ရှင်ဒေါသပေါက်ကွဲတော့ကျမကြောက်ရမှာလားမစင်းဘူးရှင်မစင်းဘူးအာဒီမှာတွေ့လားဒါပါလေတဲ့တသက်ရှင်ပြစ်လိုက်လေဒီလောက်တော့ဖြစ်လာတာကဲပေါ့တဲ့ဟာမောင်လေးမောင်လေးဒုက္ခလေဘိုးချစ်ကလည်းပဲရောက်မောင်လေးထားတယ်မောင်လေးဟေးထားတယ်မောင်မောင်ကြောက်ကြောက်ဟဲ့ဟာကျွန်တော်စီလိုက်လားဟမ်မဟုတ်ဘူးဟမ်အထူးတော့အထူးလေ
ठीक है ठीक है आशा आशा बाय आशी อาซีอ่ะก้องเจกก็เลยทีมาจ้ะสาวจองจองเนี่ยพัดไหนนี่ตลอดทุเรศว้าเมียอาซีเอ๊ะเดี๋ยวนะว่ะบาเอ๊ะเว้ยบาเอ๊ะเว้ยมาไม่ลาอ๋อโหอาซีทุบท่าได้สีกันเจ็ดเลยเอ๊ะสีกันเจ็ดนี่ไปเปล่าเนี่ยตัวเฉ็ดเสียชีมีแล้วตัวเฉ็ดตัวกว่ามีแล้วตัว อาซีอาซีบาเก่งเลยบาพี่เลยรู้เลยกว่าบาพี่เหรออืมตะคู่เดียวตะคู่เลยตะคู่เดียวตะคู่เลยอาซียันดีใจจะไปมุสาจีได้ไหมต่อจะนอนที่นอนอาซีไปห้องคนนี้กินเลยบาพี่ก็เอาเงินมาเย็นเย็นเลยรู้กว่าฮ่าฮ่าจะนอนที่เรื่องอะไรเนาะอาซีนี่เด็กอ่ะเอาทุกข์กับเสียมาบาร์ลูกแต่มาต่อกับอิงว่ายาตาไม่รู้ยังไงท้องก็เจ็บจ้าตัวดักกูเจ้ามาละทุ่งนั้น โยจองเชียเอามาลุงก็จะใกล้ชีวิตพี่ล่ะอะไรใหญ่เนี่ยพอจะยอมป่ะวะอู้อะไรมาเนี่ยพอจะมามาคุกได้จองยี่กันอยู่ในตู้กูมาสู้มาเนาะอาซิก้องมายอมอาซิเสียงพ่อพาเสร็จเลยบาลุอะไรมาเลยวะนกูได้งาสู้ได้กองไม่มาเนี่ยเสร็จเสร็จหนีได้กองหมดซิ้นสู้ไปได้กองมองทุกเลยไอ้โหกูเสียมาซิ้นมาวะมาซิ้นมาอีเอาบาลุเมย์สู้ไปแล้วจี้จังเนี่ยเปลี่ยนกอเลย งั้นก็เลยเบียร์มาซิ่งตอนนั้นเนี่ยเปลี่ยนมาสูบีว่าเนี่ยงั้นเชิงได้มึงบอกกูรู้อาซิอะไรปุ่มมาตรงนั้นเนี่ยเนาะบอกพี่เพี้ยนเนี่ยอาเด็กเก็บเบียร์ติดปะจ้องช่องเลยโอ้ไอ้หลอกตัวจ้องตามพี่อ๋อเส้นพี่อ๋อมาเกี่ยวหน่อยมาเกี่ยวว้าวตัดที่ชี้ชี้เนี่ยพี่เย่ยังพี่จีสูบีเส้นคอเลยฮ่าเสียมาเรียกอาการตัดที่เบียร์อีกันนั่นดิโอ้ว่าสวยคุณเบียร์ดูอ้ามว้าดูชี้เนี่ยรู้ดาบีจบดีแต่นั่นพี่เนี่
တော့ဆက်ပါလိမ့်မယ်ကြည့်ပါ။ဟဲ့။ဘယ်မှာမကြည့်ပါဘူးကွာ။ငါပါးစပ်နဲ့ပြစ်လိုက်တာ။တတိကဲမလေးကြောက်ပြီးတော့မိနေသွားတယ်ကွာမိနေသွားတယ်ဟိုမိနေသွားတော့အာစီကဘာလို့ရဲ့ဆက်မအောင်ပေါ်တဲ့တစ်ခုလုံးပါကွာငါရဲ့သူရဲ့ချစ်ရအောင်အာကောင်းပြီကောင်းပြီအဲ့တော့ကောင်းပြီအော်မကောင်းပါခွန်ဆန်းချောပိုပြီးတကြီးရအာစီအာစီဆက်ပေါင်းရဆက်ပေါင်းကြည့်တယ်ကွာအဲ့ဒီမှာပေါ်ကြမှာငါရဲ့သူရဲ့ချစ်ရအောင်ဆိုတဲ့ကြောင်လေးပဲရှိရဆိုတော့ငါတစ်ခုမလို့ယောက်ျားပြင်ပြတာပဲဒါနဲ့အော်အရေးရအာစီရတယ်ကြောင်နေပါလို့ပါယောက်ျားပြည်သားကြောင့်အတောင်လုံးနဲ့သခုတည်းဆိုပြီးတော့မန္တန်တက်ပြောင်းတက်ပြောင်းဒုက္ခပါကျွန်တော်စัจမအာယုံနဲ့လက်ထိန်နိုင်ရတယ်လက်ထိန်နိုင်ရတယ်အဲစကားဖြတ်မပြောနဲ့အရှိန်ပြက်တယ်ဒါနဲ့ငါကောင်မလေးကိုဆွဲပွေလိုက်တယ်ဒီပြန်ရတာကွာဂျာဘူးနာဝတက်ပြောင်းပတ်ပြောင်းညီမောင်စုံတုံးပြီဖျားပြန်ပါဖျားပြန်ကျွန်တော်နားရမှာရှဲဝါရတဲ့တာကြောင်ကြာရစီဗျာကဲကျွန်တော်လည်းအိပ်ပဲပေါ့ဘာမှအဲ့လိုပေါက်တန်းကြပြီးရုံမှန်စိတ်မရှိဘူး။ဒီနေ့နေတဲ့လူဒီရောက်ပြန်လုပ်ပြီလား။အဲ့မကြပါဘူးကွာ။သူလည်းချက်ချင်းကိုဒီတန်ကြ။အဲ့မှငါကိုရရဲ့ကြားကနေမျိုးစုထပြီးစင်းပြေးသွားတာ။အဲ့မှလည်းဇလန်ဆုံးတော့လား။ဟာစီဇလန်မဆုံးနေဘူးမဆုံးနေအခုကစမှာစမှာအစပဲရှိသေးတယ搞什么丢嘞？谁呀？阿婆嘛？这弄点阿婆。哎，弄买些。阿婆，别别别，阿婆。那，也是该弄买些。哇！怎么过阿婆呀？
โอเคจนเราตะคาหนักคาก็เหมือนกูไปบากุญีไปอ่ะติคูเรอหมู่เสียพันธกิษาเนี่ยปัดเด็บิติคูเรเตียคันกากูเอาม้องปังเนี่ยปัดเด็บนี่เลยลูกถั่วสู่ค่อยได้สุดาติอยากบาเลยเสียဟုတ်ပါတယ်ကျွန်တော်မှာအဲ့ထွက်ဆိုချက်အပြင်တခြားတပ်ထိတ်ခံအချက်လက်တွေလည်းအများကြီးရှိပါလေဟုတ်ပါတယ်ဟိုကျွန်မတို့မှာအပြစ်မရှိဘူးလို့မငင်းပါဘူးဆရာဟိုလေဒီကိစ္စကဆရာလက်ထက်မှာဆိုတော့ဟိုဆရာဖြောက်ဖြက်ပြစ်လိုက်ပျောက်ပါတယ်ဆရာရေဟိုဒါကြောင့်လေဒီမယ်မိဒါယုံမဟုတ်ဘူးအိမ်မြအလုပ်ကိစ္စကိုယုံမှပြောပါလူမှုရေးကိစ္စဆိုအိမ်မှပြောလို့ရပါတယ်အခုကိုအောင်မောင်းကိစ္စကတက်တော်ဝန်ထမ်းတယောက်အနေနဲ့ဒီတော့ကာကွယ်စောင့်ရှောက်ရမယ်အစားသစ်ခိုးကိုင်းနဲ့ပူပေါင်းဆောင်ရွက်တယ်ဆိုတော့ပူပြီးအပြစ်ကြီးတယ်သူ့အပြစ်သူတီးလို့ထွက်ပြေးတင်းရှောင်နေပေမဲ့မကြခင်အချိန်တွင်းမှာဥတွေစကွင်းတွေကိုရောက်လာပါအဲ့တော့အဲ့ဒီကိစ္စပြောမယ်ဆိုရင်ပြန်ပါတော့မြစ်တိုင်လို့ဟုတ်ပါရဲ့ဆရာကြီးကျွန်မကလည်းမြစ်တိုင်ချက်ခတ်နေတာပါဟိုဒီကိစ္စကိုဟိုဆရာဆက်ထိုင်ပါဆိုတော့ဆရာဖုံးပြပေးမယ်ဆိုရင်ဆရာဟိုလေဒီဝရနေရဆိုရင်ဟုတ်ဒီမှာခင်ဗျလူကဲခတ်မားနေပြီအဲ့လိုလက်ထိုးရဆိုတာကျေးဇူးပြုတာမဟုတ်ဘူးအမှုတန်းတယောက်ကိုစော်ကားတာဗျခင်ဗျပြစ်စီရယူပြီးပြန်ပါတော့ဗျဆရာရေဒီဝရနေရလဲဆိုရင်ဆရာကိုဖတ်စာပေးကြကျွန်မမပါပါသေးတယ်ဟိုဆရာငင်းမှနေတော့ဟိုဒါလည်းစေနာတစ်ပတ်နဲ့ပြောရပါဆရာရေခင်ဗျချုပ်ထင်တာလည်းဟိုအောက်တန်းကျနေပါလားပြန်ပါတော့ဗျပြန်ပါတော့ဆရာလေငါကြောင့်ကြိုက်ကြောင်မိုက်တဲ့စဉ်းစားပါဦးပြီးတော့လေဒီကိစ္စဆရာနဲ့ကျွန်မပြောပြတာပါခင်ဗျားမပြောင်းလို့ဆိုကျုပ်သက်ဆိုင်ရာကိုလှမ်းခွာလိုက်မယ်နော်ဆရာလေဆရာမခေါ်ပါနဲ့ကျွန်မခေါ်ပါမယ်ဟေးဆရာနေတော့ရှင်းပါကျွန်တော်ကျွန်မဟုတ်ရဲ့ကျွန်မဆောင်းလာလို့လာတယ်ပါဦးဟေးလာတယ်ပါဦးပြန်တော့ပြန်တော့မောင်ကျော်ကောင်လဲခိပညာတတရားပဲကွယ်အသက်တရားမင်းကြီးအမှုတရားတွေ့ရဆိုလို့အခုကိစ္စမှာလဲတက်တက်မဲ့မင်းကိုထောင်ကျောက်ဆင်နေဆိုတာသိလာနေတဲ့ဥစ္စာကျွန်တော်တော့ဗျာပဝင်းချင်းမှဘလို့မျက်နှာနဲ့နေရမှမသိဘူးရှက်ဖို့သိကောင်းလေဗျာဘဝတော့ပြက်ပါဒီလိုလဲအားမလျှော့ပါနဲ့ကွယ်တရားလုပ်သူတရားပြန်ဆောက်ရှောက်မှာအခုကိစ္စမှာလေတက်တက်မဲ့လီဇယ်လုတ်ကြံနေဆိုတာတို့ထင်ပေါ်နေလို့ဆိုကျွန်တော်အမှုတန်းနေမှာဒီတရားဥပဒေတကူတည်းကိုရင်ဆိုင်ရတာမဟုတ်တော့လေဌာနဆိုင်ရာစုံစမ်းစစ်ဆေးရေးအဖွဲ့ PDG နဲ့ဆက်အောင်မှာဘလို့ပဲစစ်ဆေးပါအားရှိရဲ့စစ်စည်းခံနေလေကို့မှာအပြစ်မရှိကြောင်ဖြေရှင်းပြီးလေလေပေါ့အများယုံမှာတင်ဟာပပျောက်သွားလေလေပဲယုံကြည်ထားရမှာကကို့ကောင်းရင်ကောင်းပြီဟုတ်တယ်မလားတော်လေကျွန်တော်ဗျာခုလောလောဆယ်စိတ်ပြေလက်ပြောက်တနေရာမှာပွားနေချင်ဘူးဒါရှောင်နေတဲ့သဘောမဟုတ်ဘူးနော်ဖြေရှင်းစရာရှိရင်ချက်ချင်းကိုလာဖြေရှင်းမှာပါဒါနဲ့မင်းကဘယ်ဟုတ်သွားနေလို့စဉ်းစားတာလဲကျွန်တော်ဘယ်ဟုတ်သွားမယ်ဆိုတော့မဆုံးဖြတ်ရသေးပါဘူးအေးဆေးရှိမယ့်နေရာတနေရာပေါ့အဲ့ဒါဆိုလို့ရှိရင်ဒိုလေးအမဆီကိုစားနဲ့ဆက်သွက်ပေးလိုက်မယ်လေ။မင်းအဆင်ပြေတယ်ဆိုရင်အဲ့မှာခဏနေလိုက်ပေါ့။ကျေးဇူးပဲတော်လေးရ။ဟောကျေးဇူးတင်မှုမလိုပါဘူးကွယ်။မင်းအဆင်ပြေလို့ရှိရင်ဒိုလေးဝင်ပါပါလေ။ငါအဖြစ်ကအနီးကပ်ရှိနေတဲ့မင်းနဲ့အတိသားနဲ့ကိုချစ်။မိန်းမတယောက်ကြောင့်ဘဝပြည့်ရမလို့ဖြစ်ခဲ့တဲ့ထိုင်ရာခုထိမပြောက်သေးဘူး။ဒါကြောင့်ဘယ်တော့မှဇလန်းအစ်စ်မဖြစ်စေတာ။မင်းတပည့်ချစ်ကိုနဲ့တခြားသူတွေကသာညာလို့ရတယ်။ငါနဲ့မြန်းနန္ဒာကိုမင်းညာလို့မရဘူးလေးစားမောင်ငါပါရင်ညာနေလို့မင်းမညာလို့သာဆိုရင်မင်းမျက်လုံးနဲ့မင်းရဲ့ရင်ထဲခံစားချက်တွေကိုကာယကံရှင်ဖြစ်တဲ့မြန်းနန္ဒာနဲ့မင်းရဲ့ကိုယ်ဘဝငါသိနေတယ်တော့ဒီတစ်ခုရှိတယ်မင်းမိမကြောင့်ဒုက္ခရောက်တခြင်းခံရင်လိန်သွားတဲ့သူရဲ့အဖြစ်နှစ်ခြင်းခံရင်တော့ခံရတဲ့သူရဲ့အဖြစ်စိတ်ချနောက်တစ်ခါငါ개မမှန်စီရအောင်စောင့်ကြည့်သေးတာပေါ့ကွာငါမင်းနဲ့အမြဲရှိနေမဲ့ကောင်းပါကွာဟုတ်ပြင်သွားမလို့လားဩဖုန်းကြီးကြောင့်ကိုကွဒီနေ့ဥပုံနေလေဩဟုတ်သားပဲကျွန်တော်လည်းအမှုမဲ့မှန်ပဲတို့ကကြောက်သေးလားခေါ်ရသွားနေညပြီကွယ်တို့ကနည်းနည်းနောက်ကြနေဒါဆိုရင်ကျွန်တော်ကောင်နဲ့လိုက်ပို့မယ်လေကျွန်တော်လည်းကုသိုလ်ရတာပါအော်အေးတာရုကွယ်တာရုဟဲ့မင်းတို့ကမောင်နဲ့တွေ့လားမျက်နာလေမျက်ဦးကြီးငပိတုတ်ထားတဲ့ပုံစံရှုပ်သွားတာဒေါ်လေးနဲ့ကြာချိုးမရွှေစားတော့ညာလေးလူမဟုတ်ပါဘူးသူ့စိတ်ကူးတဲ့တောင်ထက်ငါတခုစဉ်းစားမိတယ်တို့မင်းကလေးတွေနဲ့တွေ့ရင်လားသူကကလန့်တိုက်
ไอ้รอดูจ้างเสียมาเถอะเฮาเด้อเนาะญาณเลยแหละเอาไว้ตั่วมิโหดาซุรุษิยตรุอะจ้างตุ๊ตะเป้โหมีจีบ่กาวล่ะตุ๊ตะเป้อ่ะตรุอตวินีโหပြောบ่มล่ะโหดีมองว่าเนเน่โปตรุจ่องดอกๆเยช่อพี่อีออมเลยรู้สิပြောให้ပြောมาพอดาซุเลยมัดชวยซาตะบอเป้เลยบ่มาเม้มาเลยพอถ้ามาตั๋วเม้มาพอผิดบ่มล่ะโหลุยอ่ะลูกว่าซาอีเนาะအမလေးဤကိုအိမ်မဲဟာကိုမြ мян မေးပြီးမြ мян စင်းလာမှာပေါ့လာခိုင်းရှင်တို့ခိုင်းရှင်တို့ရောပါကြီးလူကြီးတွေမရှိလို့အလှူခံမဟုတ်ပါဘူးကိုချစ်ကိုဝယ်ဟိုအောက်ထိုင်ရင်ကျမတို့ပါဩဩဆရာမနဲ့မရှိစားလို့ပါလားဘာကြီးကြမ်းရှိလို့လဲ။ကိစ္စရှိမှလာမှာလား။ဟိုအလဲတက်ကောလာလို့မရဘူးလား။ဩကျွန်တော်ဒီလိုသဘောမျိုးနဲ့ပြောတာမဟုတ်ပါဘူး။ဘယ်လိုသဘောမျိုးနဲ့ပဲလာတာ။ကျိုးဆိုပါလေဆရာမ။အထက်ကိုလေ။ဟာ။ဟိုကလေးထိုင်လို့တလုံးနဲ့ရှိပြီဆရာ။မရှိတော့မရှိတော့။ဩမြန်လေးထိုင်စမ်းပါ။လာ။ကျွန်တော်တို့ကလည်းလေလာလည်းမလာလည်းမင်းနဲ့ရှင့်ဆရာကိုခွားဆိုင်ကိုရှောင်နေရတယ်မရောက်ဖြစ်ဘူး။ဟာသူ့ကမှပူပါနဲ့။အာစီကအပြေတွက်လို့ရှိရင်လေစူလာလေရေလဲလို့တော်လို့ပဲအိမ်ကိုပြန်မကပ်ဘူး။ဟိုဟိုဒီနေ့ဟိုအားကြရမလား။အားကြအေးစေးပေါ့။ဟမ်အေးစေးစေးဆိုမှတတိယလေ။ဆုံးမကူတော်လေးကိုလည်းဆုံးလာမှသေးဘူး။အရှိတကမာကြီးလည်းမပိတ်ခဲ့ဘူး။ဟာတော့ပိတ်လာ။မင်းပြန်လာလဲတော့။အေးပါ။ခေစားတာပြူထားလိုက်သလား။ဟမ်ဘာခေစားလဲ။အာဟိုပြုံးမခေစားလေ။โอ้อาซีอ่ะติดรอบเป็ดกะเป้ปิ้วเป็นกิซาบ้ามาบ่มูเด้จรเจ้าอยู่เป้เมใส่ปิ้วอยู่วาทนาไปเนาะเสียอาซีเนี่ยอังไก่เป้ดาแท้กูชิกกูกูรัวดีมันเนี่ยจ๋าอูมาล่ะเอ้อล่ะรอเตชาပြောโลไม่อยากอูยะโหว่ากิซาวะกว่าดิเมียนเมียนดะลูเปี่ยวออกมาเป้โหหนี้นี้ดะลูไอ้กิซาเวซาซาบ่าวเปียวอะละอ๋อโหกิซาเวซาซาโหอาซีฐานะสายอ่ะกิซาดิส่งซันน่ะจ๋าเลยชิโนเซ่เปลี่ยนละบีเนี่ยบลูรู้จําเลยอะแล้วมาลุกออกไปจนเราไม่ลุกได้กูเสียมาลุกออกบลูรู้มั้ยจมจมตูเนี่ยเนี่ยจิ้มไม่ใส่จริงตั่วเลยตั่วจริงสภาแล้วไม่เจออ่ะอะแล้วมาทุกข์อ่ะเว้ยกูดีใจส่วนนี้กูตีกาวออกมาตื้อจํามาเว้ยอ่ะจนเราจะย้ายเสียไม่จบเปลาะขันมาบลูรู้มั้ยเสียมาไอ้ลุกออกกูดีแล้วป่ะล่ะกูดีน้ํามาเลยจมปงโตเนี่ยแล้วชิพั่นดีไปป่ะล่ะกูอ่ะสู้ตู้อเปลี่ยนเราตายไปดิฮะหุ๊ดดิหุ๊ดดิเสียมาอาจารย์ก้องดิเสียมาล่ะแล้วไม่แม่ล่ะทุกข์อ่ะเดี๋ยวพ่อมาแล้วโอ๊ยเจ้ามาดีจังเว้ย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 ถ้าลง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 เว้ยมันต้องลงจ้ะโหเช่โหเช่โหเช่อ่ะชื่ออะไรอ่ะพี่เนี่ยแม่ตัวอ่ะเนาะกูเนี่ยประกันนี่ซื้อนะงาอเปลี่ยนตัวนี่ตรงไอ้หนูบดุตาได้เลยเอาถักอ๋อเอาถักอ่ะกูบดุไม่มาหรอกอ่ะสิบาไม่รู้เตจาเนาะอ่ะเตจาบาเลยอ่ะสิอ่ะเออโคช่องโคเว่หลุดเจ๋อสัวหลุกาวตุกาวนี่อလုံးเนาะเมงมาบาပြောတာโหมามาเลยอาซิฮะฮะแม่มาเนี่ยယောက်จ้าတွေအတွက်พาเลยไม่ရှိမကောင်းရှိမကောင်းเบยอ่ะล่ะไม่ရှိရင်ကောင်းရှိမကောင်းกว่าแม่มาဟိုဒီนดีမြေแก้ตัวกล้วยกောက်แต่ดีสัวอ่ะမှတ်ทาဟုတ်แกอาซิကျွန်တော်အသေးဆုံးမှတ်ထားပါမယ်ဒီกระบาဘောมาယောက်จ้าဥယင်เนี่ยแม่มาဥယင်ဘယ်သူอ่ะပုံညာဟာအစီရယ်မိမဦးရေပုံများတာဗောအုံးရှိတဲ့တင်ခန်းတက်နေလေအစီရယ်အေးအဲ့ဒီမိမတွေထဲမှာတော်ဝင်တာ၄ယောက်ပဲရှိတယ်လို့ဆိုထားပါလားအဲ့တော့ကျန်တဲ့မိမတွေကအလကားပဲကွာအဲ့ဒါမင်းမှတ်ထားဟုတ်ပါတယ်အစီဥဒိတယံကာလာမိသွားတော့အောင်ဖျားလုံးထောင်းမင်းကိုပြူစားလားထောင်းမအစီထောင်းမဘယ်သူမှဇက်တော်ထဲမှာပေါင်တူဒုက္ခိတကိုလင်ငယ်ထားလင်ကြီးကိုတတ်တာမိမအစီစေနာနဲ့အင်ဂျင်ပန်းခိုင်ပြေးတာမတော်စခါချင်းအောင်ပါသွားလို့ညှိုးထားတဲ့သူပါဟောမိမရင်စူလာတူပါတာပါအစီအေးမိမတွေမကောင်းကြောင်းပြောရရင်တော့ပြောမဆုံးအောင်တော်သုံးအောင်ဖြစ်လိမ့်မယ်ဖို့ချင်ဟုတ်ပါရဲ့အစီဟာဟိုအားနေတာပါရဲ့ဟိုအစီပြောရမနေရတော့ဒီအစီမောနေဦးမယ်ဟောအစီကိုလေဟိုဒေါက်တာညာကသူ့အိမ်ကိုလာဖို့ကျွန်တော်ဒီဦးလာလာဖိတ်ရဲ့ငါမအားလေးကွာအားမပေါ်မယ်อาซิเอ้ยไปบาซิเอ้ยแต่เราตะกู้ตะกะไปละอ้านากูก้องมาดิเดี๋ยวมาอ้าเลยหูงาด่าเอาแม่อ๋อโออาซิโหโหโหจนโหล้ําบุญยะเลยดิอาซิโหทีนี้ตู้อยู่ลาโหมาเพ่งนี่เลยเอ้อ้าได้คาจะมาตั้วมั้ยวะฮะอาซิอ่ะมาเอาหรอบาลูกเสียชื่อโหเล
ဟိုအာစီလုံးလုံးဆိုကျွန်တော်လုပ်ပြီမယ်လေမင်းလုပ်ပေးလို့မရဘူးငါနားကျင်လို့ပြောနေတာဗျာဟာအကိုကြီးတင်လာမယ်ဆိုကြီးကကျွန်တော်စောင့်နေတာဘာဖြစ်လို့မလာလဲချောက်တယ်ချော်မအားလို့ဗျာမအားလို့ကိုကြီးပဲကျွန်တော်တကယ်ချင်းနဲ့ကောက်ရိုက်မယ်ဆိုအခုကလပ်မှာအကုန်လုံးစောင့်နေတယ်လာလိုက်ခဲ့ဗျာအာစီတက်တော့အာနာဘုံလေတိုက်တော့တာခဲ့တာပဲတော့ဒါကျွန်တော်လည်းအခုမှရောက်လာသမင်းတော့မစားပါဘူးအဲ့တော့ဘာမှစိတ်မလို့လဲကလည်းရောက်နေကျွန်တော်ရေမီးပြည့်စုံပုံစီစဉ်ပေးမယ်ဗျာဟာအာစီကတော့ပြောနေအာစီရဲဟိုကျွန်တော်ချက်တဲ့သမင်းအာစီစားနေရိုးနေသမင်းပြောင်းစားနေပိုတော့မိန်နေရအာစီရဲကဲလာပါဗျာစိတ်ပြေလို့ဆိုလိုက်တာလိုက်ခဲ့ပါလားဟုတ်ကဲ့ဗျာငါအခိုင်နေအဲ့တယ်ဒီပိုင်းမခေါ်နဲ့နော်အာမခေါ်ပါဘူးဘူးမခေါ်ရောက်နေတော့မင်းနဲ့ငါတွေ့လို့အာစိတ်ချအာစီဘူးမမဝင်ရောက်ပြီးခိုင်းနေဟုတ်ကဲ့ဟာဗျာအာစီအဲ့ဒီတော့မမေးဘူးစိတ်ချမမေးဘူးဒီဆီမိုင်းလည်းအနာလိုက်တာဆီမိုင်းအနာနေပါနဲ့ဟမ်ကျမတော့အရှင်လည်းလည်းငရေကြီးရောက်နေတယ်လို့ပဲနေနဲ့ဦးပေါ့ရှင်ကျမလည်းရောက်လာမှာသွားမယ်ဆီမိုင်းဒီအနာလာပါဆီမိုင်းဒီအနာလာနေရှင်တို့ယောက်ျားရဲ့တတိယသားတိတာဟိုရှင်းဆရာပုံဝါးစာနဲ့တွေ့တယ်ပူတူအာဒီကျွန်တော်မပါဘူးကျွန်တော်မပါဘူးဘာလို့အိမ်ပေါ်ပါလိမ့်မလားတက်တာလေအိမ်ထဲမဟုတ်ရင်ပြီးတာပဲဗါလေကျင်းနေဘူးလားမကျင်းနဲ့ရင်တိုင်းနေစီတိုင်းမင်းတို့ကရေပတ်တာနဲ့ချင်းဘလောက်တော့သွားထွက်နေစမလို့ပါဘူးရိုးရရင်ကျင်းမှုဆိုတော့လေညူကြီးသားတိုင်းနားလေတဘောပေါက်တယ်တဘောပေါက်တယ်အာစီဟိုကျွန်တော်ရေစုံနေတဲ့လူတွေမထူတော့ရေပတ်ခံထွက်လိုက်ရှုဟိုချစ်မင်းအသက်ကမငယ်တော့ဘူးကလေးကလားတငင်းနဲ့စားအလုပ်တွေမလုပ်ချင်နဲ့အခါကြီးရက်ကြီးစွာဖျားချောင်းခံသွားမယ်ဥပုပ်ဆောက်မယ်ဆိုစိတ်မကူတော်တော်နဲ့ဗတ်တရတဲ့လာဟမ်ဖယားနေမအောင်နေခဲ့တဲ့အော်သမီးနေမကောင်းကျင်တယ်လို့ဖြစ်နေတယ်အပြင်မထွက်နဲ့တော့ဒီစိတ်တိုက်နေဦးမယ်တော်ကြဖျားနေဦးမှာသမီးအော်ရွှေစာဈေးရပြန်လာရင်မှားလိုက်တဲ့ဈေးကိုတပ်ဖြောင်တောက်လိုက်နော်သမီးကဲကဲမိသားဟုတ်ကဲ့ရှင်းပြတယ်လေကြံကြလို့ရေးပြတာဘာဖြစ်လဲရှင်းတဲ့အပြစ်ထွက်ရပြတ်ပါလားဘာလို့အိမ်မောက်ရဲ့ပြတ်လာလဲအိမ်ထဲမပဲ့ပြီးရောဒါအောင်မကျင်းနိုင်တိုင်ရှင်နဲ့စီသွားတိုင်ရှင်းနော်ရှင်းအမေရှင်းပြတယ်လေနဲ့ဒီလောက်ဒေါသအထွက်ဆရာမလို့ရိုးရရင်ကျင်းမှုဆိုတာမျိုးကြီးလူတိုင်းနားလေတယ်ရိုးရရင်ကျင်းမှုဆိုတာအချိန်တော်ကြီးပြီးပြတ်တယ်ရှင်းခုတော့ရိုင်းဆိုင်လိုက်တာလွန်မှာရောဘလို့အစားတွေလည်းနှောင်းမသိဘူးဟာအမေစကားလွန်နေပြီနော်ရှင်တော့တာလုံးလုံးပြရလေလုံးတာတော့ဖြစ်တယ်လုံးတော့တော့လည်းပါလုံးတယ်ပါပါခဲ့ရှင်မိမသားမလို့ပေါ့ငါဝယ်ပေးလိုက်တဲ့ရေခဲကြီးကအစမကြည်ပွဲတွေဖြစ်လာတော့မထင်ပါရဲ့ကျန်ရည်တကောင်တလောက်တော့အပြားတက်နေတယ်။ဘာလို့အမှန်တော့မသိတော့ဘူးကွယ်။စောစောကသာဆေးကန်းသွားပြန်တယ်။ဒီလိုဖြစ်မှာမဟုတ်ဘူး။ချမ်းတယ်။တမီးရလေးခေါင်းမာတယ်။တခါတလေခလေးဆန်လုံးလေးခေါင်းသိမ့်မာတာပဲ။ကိုရီးယားလည်းရမ်းပုံနဲ့တော်လေးရဲ့ဆေးကန်းမပြတော့မဖြစ်ဘူးနဲ့တူလေ။ဒါပေမဲ့ဒီချိန်ညမှာတော့ဆေးကန်းတွေကအကုန်ပိတ်ကုန်ပြီ။ဆရာဝန်ကလည်းဘယ်လိုက်ရှာမှမသိတော့ဘူး။ရွှေစာရှင်ပေါ်ရကမောင်ကျော်ကောင်တို့သွားနှိုးပြီးအခုညတောင်းရင်ကောင်းမယ်ထင်တယ်။အားတော့နာပါလေကွယ်။သွားနှိုးလိုက်ပါလား။ဟမ်။ဟုတ်ကဲ့။တမီးတမီးကျွန်တော်ပါကူညီပေးရမယ်။ဟိုမင်းနှမကိုကြည့်ပါအောင်ကွယ်။အေးမီပြားရပုံပဲ။ဟိုကျွန်တော်မှဆေးပါပါတယ်။ကျွန်တော်တော်လေးမှနေရများလို့အဲ့ဆေးဆောင်လာတာ။ไอ้เสือโอเชียนใจจีบมันแน่จังมามันตัดตามมาเสียวนบ่ขอเอ้ยกวยเจื้อซุบมาไปไม่ใช่หรอก
ဒီဆေးကအစုပ်အေးမြင့်တောက်တဲ့ဆေးပါထိုင်လိုက်ပါရှည်လေးလို့ပါရှည်စားကြည့်ဒါလေးကတည်းကအမိတို့ညာလေးဆေးတော့လားမိရောဆေးရနနာတက်တာပါလေတက်တာပါပါလေမကျောက်ကောင်းတော်လေးအရန်ကျေစွတ်တယ်ပါလေကြားပါတယ်တော်ဟိုတက်တာလေဆိုရင်မဲ့အားရှိဖို့ပါလေလူသေးရဲ့အဲ့ဒီတွေ့လည်းမကူပါနဲ့ကျောင်းမြို့သေးသွားရင်လည်းအားရှိမဲ့အစားအစာတွေပွဲပေးပါမယ်ဝဲအားနာကြရည်မလိုပါဘူးတလက်ကူညီတာပဲတော်လေးကလေအရန်ကျေစွတ်တယ်အရန်အားနာနေပြီကွယ်ရပါတယ်တော်ရနနာအတွက်လေကျွန်တော်မျိုးရဲကြုံလာတဲ့အားရှိမဲ့စားတော့ဒီစီးတွေဝင်ခဲ့ပါတယ်ခေါင်းကြောင်ကလည်းအများကြီးအားနာစရာတယ်အားနာစရာမလိုပါဘူးဗျာဟုတ်ကဲ့ကျွန်တော်ရောက်နေပါဘူးဟုတ်တော့ထိုင်ပါခင်ဟိုကျွန်တော်မျိုးရဲကြုံလာတဲ့လေရနနာအတွက်အစားတော့ဒီဝင်လာတာပါဟိုကျွန်တော်ခွင့်ပြုပါအောင်နော်ကျွန်တော်လုပ်စရာလေးရှိတယ်ဟောအေးရနနာကျွန်တော်ခွင့်ပြုဟုတ်ကဲ့ပါခေါင်းကြောင်တမီးတတယ်တတယ်ဟာအကြီးဟိုဆိုင်ပုံဘာလို့ရလဲဖြုတ်နေတာကွာဟမ်ဟောဒါဆိုရင်ဟိုဆိုင်ပုံကြီးတဲ့ကြီးကြီးဟိုဖက်လုံးကြီးကြီးနဲ့ရေကြီးပြန်တက်မှုလားဟာဟုတ်ဟေ့အပီးကိုဖြုတ်နေတာဩနေဆာနေဆာတောင်ဝေကယူတဲ့မြင်းမြင်းသမားကြီးကတရားကြစရာကြီးပဲအမေကဝေးဖန်နေရလားဟုတ်မဟုတ်ပါဘူးအာရှိရေဟိုစောစောကပူလို့ဒီကျွန်တော်ဆွကျင်လို့ဝတ်ထားတာအခုချမ်းစီစိတ်ဖြစ်လာလို့ဒီရာဒီကူးကူးကလည်းတော့အပြောင်းနဲ့မြန်နေဟောအပြောင်းလေးဆိုချမ်းလာပြီအဲ့ဒီအဲချမ်းရင်လဲသေးလိုက်လဲသေးလိုက妈妈那是怎么能不得你了好姐姐不如说你来他啥时候别慢慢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 ကျွန်တော်ကြားဘူးလားเนาะဒီအစုပ်အေးမိတာနာသာချေယောဂါတဲ့ဟိုဘာဖြစ်ဗျာကျွန်တော်လဲအားနေတာနဲ့ဟိုကျွန်တော်ပဲလိုက်ဖို့ဗျာစီကိုကျော်ကအခုလိုလိုက်ဖို့တော့ဘေးပါဝင်ကြတမျိုးထင်ပေါ်မှာပေါ့ဘလို့ထင်ပါလဲဗျာဒါတော့ကောက်ကိုတွေးကြည့်ပေါ့မရှိစားတောင်းနေတောင်းတော့ရင်းနှီးဖြစ်နေကြပြီပဲဗျာ
ကျွန်တော်ကြိုဝင်မှာထွက်ပါမလို့တော့ပါဘူးအများနဲ့ကျွန်တော်တို့အပေါ်တော့ဝဲကန်ဝဲကန်တနင်္ဂနွေကနေတော့အရင်လိုတိုင်းနဲ့ပြစ်လိုက်မှဆိုးလို့ပါရတယ်နော်လေရာကျွန်တော်တကယ်ပဲပြစ်ရပါမယ်တမင်6လက်လိုက်တာပါအဘကူညီများလို့လဲကျွန်တော်တို့ဘာကူညီပေးရဒီနေ့ညလေးမွေးနေလေအာဒီနေ့ဆရာရဲ့လာခောင်းဆိုပြီးဘဝရေးတော့အချင်းချင်းပြီးလို့လိုက်ပြီးအခုကိုကျော်ကောင်တို့လာကြတော့ဟာမလို့ပါနဲ့ဗျာကျွန်တော်ကညနေနာပေါ်ဗာမားကျေးဇူးပြုဖို့လို့လဲဟာအစီရအသက်ကြီးတာရှိတာပေါ့အသက်တမနဲ့တရေတဲ့မင်းစမ်းမင်းအရေးတဲ့တမောက်ကိုကျော်ကောင်ကကျမနေထိုင်မကောင်းဖြစ်တော့အဆောင်ရှောက်ကူညီခဲ့တယ်မလားဟိုဒါလည်းဟိုလူမှုရေးခန္ဓာပါဗျာနောက်တစ်ခုကဟိုကျမတကြံသွင်းတော့ကံသုံးမနဲ့တဘာဝနဲ့ပြစ်မှားခဲ့ဘူးတော့အဲ့ဒါကိုလည်းဝင်ခိုင်းနေလာကြတော့လားကတော့တော့မလီထိုင်လေကလဲထမထိုင်လေအစီကတော့ဒီကတော့ဒီစူလေးပါပြေးလဲဟာဘာမှမပြေးကြတာအော်အစီရလေလွယ်လွယ်လေးဒီတော့ကတော့တော့အကျွားကြောင်းတွားလီရလာရရာတိုင်းမှာခလုံးမတိစူးမညွှဲလင်ကောင်းသားကောင်းရပါစေလို့ညီအော်ညနေလာဟိုဖိုးချစ်စူတောင်းပေးတဲ့အတိုင်းပေါ့ဗျာဟိုဒါမဲ့ဟိုနောက်ဆုံးတစ်ခုတော့မပါအောင်နော်ဘယ်ထိရအစီဘယ်ထိရလို့ဟိုပါလဲခလုံးမထိစူမညိအထိကျူကျူဝေးရတဲ့ kwa ညိုပါလေယူရတဲ့ရင်ရွယ်စာချစ်သူကိုပူချွေးမှာယူယူပန်းစင်ကြရာwa le yu ya tai yai mae sha chit tu ku ku chu ge ma yu yu ban sin dia pin lon yut do u ran ya le tui de kha yan nan tui ya kwa kwa yu ta ma sain le yu pya pya pin lon yut do u ran yaလေတွေ့တဲ့ခါရဏတွေ့ပြควักควานอยู่ป้ามาใสแน่อยู่ปยาญาหวีล้นละเรยาดิป้ามาขญาบริญันสินเตยาหวีล้นละเรยาดิป้ามาขญาบริญันสินเตยาเลยยาตรีมีรามยาป้าควานYeah, you know.
ดอกกระชองเปียนี่แหละนี่ได้ล่ะปู่หรอดิกูอัตตะจิตุติญญาล่ะอ๋อดอกเลียเปียวเลยกูโพธะกาเลยยอกจ้าตาเลยอีเด้ซายิตาวีเชยิปิอยู่ทุกข์ยอกเลยเด้อะมุสีตาน่ะกูขันน่ะอ๋อเค้าไม่รู้สีตาน่ะอะยังไม่จิ๋วเจนเราไม่วินตนาผิดเลยดิบาไม่รู้เลยกูอสายเนี่ยมาปฏิญญาตะคู่ผิดเลยล่ะอ๋อสายเนี่ยผิดตามูสายเนี่ยผิดตามูอีเนี่ยสีเนี่ยวินตนาผิดเลยโหบลูวินตนาไม่รู้เลย โอ้โหดูดูบ่าโหมัดชื่อสารุปู่เองหิงโหเจนเราซ้าไม่อยู่หรอดิอะกูหุ่นชาเลยกูมีเอ๊ะแล้วถ้ามัดชื่อสารุมาปู่ปู้สุโลจริงทําไมเจนเราวินร้องมาหมดတော့อะล่ะจอมมูโจดีมีผิดแต่ชินเนี่ยอ่ะเวทนาอ๋อถ้าแม่ชินโดเลียปู่ค้านอยู่ชินนี่ไหนปู่ไปมาบ่ง่ไม่ซ้ํามาเปียอ๋อโหซ้าแม่หลุเปล่าล่ะโหโดเลียปู่ค้านมาปู่มั้ยสุโลโดเลียมาปู่ค้านมาปู่တော့กูบ่ อ้ายหลุแล้วหมกว่ากูกูชินุซ้าจินเลยสิรู้สิปู่ไปมาพอจมรุก็ปั้นไม่จีบอ่ะกูตะตะลุงซ้าไปสุเนาะตะตะลุงจุยมาล่ะหิงอ่าไปเดี๋ยวมาอดิเปอูญาจามาตะชิ้นสู่พี่โจ๊ะเปียงเมมาซากะลิหิงมาซากะลิ ยามาเลดีดีกว่าคุยอยู่ท่าโหลล่ะหอดเด้ตู้เมนเนี่ยไม่กล้าคุยอยู่ท่าเลยน่าซื้อเองเส้นผีตัวล่ะบ่กูจ่อบ่าวสู้โหล่ะเมียเลเนี่ยเนี่ยเอาใจอีซิซิอเชิงอีบีสกาเปล่าจินโหลเอ็งมาแล้วด้วยเนี่ยท่านเนี่ยกูจ่อเองมาแล้วเปล่าจ่าล่ะบ่ใต้น้องจ่าโหลไม่ใส่กูเลยแม้น้องไม่จ่าสิบ่าวสกาตะคนนครไม่เปล่ามาเตชะแห่ล่ะเตชะบ่าเด้สกาตะคนน่ะนครบ้อง 3 คนบ่ ยายสกาต้องก็ပြောเสียชื่อเลยซุธรรมะตะคงอ่ะยายเลี้ยวกูจ่อฉิดนี่กูจ่อฉิดกูยายเลี้ยวลักษณะหมู่ชื่อไม่ชื่อกูจ่อตีฉันกูจ่อไอ้สิทธิ์นี่ตะคงแล้วเนี่ยบัวไอ้สิทธิ์ปั้นชื่อยายเลี้ยวกูอ่ะตีท่าได้ใช่มั้ยโทรเลี้ยเสียแล้วติดต่อติดท่าบาดิกูจ่อเย็บเป็ดจะจ้องชื่อถ้าซื้อลักษณะเนี่ยบ่ ไอ้หลูแลไม่เข้าเตยอยู่เลยมิญญ์มุสรแม้ลักษณะมุสรอ่ะเฉยอยู่ซึ้งซ้าออกมาบ่ซ้องเพ็ดมาตอนแล้วไม่ผิดเลยญาลีโหไม่มาตาเนี่ยซึ้งซ้าไหนมาตอกาจักมาโอเคดุติยะสกาตะคงเปล่าบ่ญาลีโหมีตาบาตาบีบีตองยันเล่แท้ขึ้นมากูจ้อล่ะปฐมสกาก็รักษามุซึ้งซ้าแม้เว้ยสิเตียดุติยะสกาเล่แท้ขึ้นเลยซะรอ เสียเนี่ยไม่จองลงล่ะย้ายแม่เมียเลยคิดจี้อ่ะเลยดုံးเมียนเคสอเมียมาผิดญาเลสิอ่ะกูจ่ออภิญญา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 ญ
ခုကြော်ရလေရှင်တော့ကတော့ရေခဲလုံးလိုပဲအေးဆက်ဆက်မာကြောကြောနေခုကြော်ပဲအဲ့ဒါဒီအားလုံးကအများလေးကိုချစ်တဲ့စိတ်နဲ့အားလုံးအရှင်ပြောကုန်ကဲပါ
အိမ်ပြန်နောက်ကြနေနေမယ်တပြက်တခေါပြောပြောပြီးအိမ်ပြန်ဒီဆွဲကျူဟာကိုကျော်မေမေရှိစဉ်ဟာသူမျက်မျက်နဲ့ဆွဲခဲ့ဆွဲကျူကိုကျော်ဖေဖေကလည်းသူကမြန်နှုံးဆုံးမိမဖြစ်တဲ့ကိုကျော်မေမေကိုပြီးခဲ့တာဖေဖေနဲ့မေမေမရှိတော့တဲ့နောက်ကိုကျော်ကြီးဆွဲကျူကမူလဖြစ်ရခဲ့တယ်တော့ဒီဆွဲကျူဟာကိုကျော်အတွက်အကူမပြတ်နိုင်ဆွဲကျူကိုကျော်ဆွဲပြီးပြစီ။ဟာ?ကိုကျော်ကလည်းစဉ်းစားပါမယ်လို့တောင်းမထားတဲ့ဥစ္စာ။စွတ်ကျူသိနေတာ။ဆွဲမောပေါင်းများလေးရဲ့။ဒီဆွဲကျူအများလေးဆွဲထားတယ်ဆိုရင်ကိုကျော်အပြေပြေးမယ်ဆိုတဲ့တတ်သိဖြစ်ပါ။ကိုကျော်ကလည်းစကားမပြောမဲ့မပြောတော့လဲကြောက်စရုပ်လိုပဲ။ပြောမဲ့ပြောတယ်ညာလေးရောက်မဟုတ်ဘူး။အဲ့ဒီကြောက်စရုပ်တော့ကောင်းငင်ယူပါမယ်။အဲ့ဆိုရင်ကိုကျော်ဆွဲပြီးမယ်နော်။တော်ဦးစီးဌာနပါငါဘောမှာဌာနဆိုင်ရာစုံစမ်းစစ်ဆေးတော့အပြစ်မရှိကြောင်းဆုံးဖြတ်ထားလိုက်စာဟာဒါဆိုအစီအလုပ်ပြောင်းရတော့မှာပေါ့ဒါပေါ့ကွာအစားတည်းကကိုကောင်းရင်ခေါင်းပဲမြည့်ဆိုတဲ့စကားလည်းရှိသေးတယ်အမှန်တရားတခါလေကြာတော့အချိန်မီရောက်မလာဘဲနဲ့ခီးလွန်နေတတ်တဲ့ပုံလည်းရှိတယ်ကွာဒါဆိုရင်အစီအလုပ်ပြောင်းဝင်ရတော့မှာမို့ကျွန်တော်တို့ဒီဟာပြောင်းလို့ရှိရင်လွမ်းစရာကြီးဆိုဖြစ်ကုန်မှာရှိရင်လွမ်းစရာမဖြစ်ရှင်ထမ်းတာခေါ်ခဲ့ပေါ့ကွာဟာအရှိအခုတော်တော်တူးချနေတယ်နော်အပြောအဆိုအနေတိုင်းကအစပဲပြီးတော့လေချစ်ရင်နဲ့လေးပြောတယ်သိင်းနေဆိုလို့ခံစားရတယ်ဟိုအရင်ကနဲ့မတူအခုတမှုထူးစီဆိုတာတော့ဖြစ်နေပြီလားရှိရဲ့ဒါပေါ့ကွာလောကကြီးမှာပြောင်းလဲမှုရှိမှတိုးတက်မှာအရာရာဟာပြောင်းလဲတတ်တဲ့သဘောရှိတယ်ကွာအဲ့ဒီပေါ်မှာအလိုက်တဲ့ကြင်ကြမ်းမှာလောကကြီးမှာနေပြောမှာကွာဒါဆိုရင်မိမတို့ဒီနဒီမြေကဲ့သို့ကိုယ်ကောက်တက်ဒီဆိုတော့အစိုးရအစီလက်ခံသေးတာရေဘူးရအားဖြင့်လက်ခံမြင်မြချွင်းချက်တော့ထားရမယ်ကွာအာစီရတယ်ဥပဒေကြောင့်ချွင်းချက်တစ်တောင်းဖြစ်နေပြီဖြစ်တဲ့ရင်ဖြစ်ရမှာပဲကွာဘာဖြစ်လို့လဲဆိုတော့ချွင်းချက်မရှိတဲ့ဥပဒေဆိုတာပန်းမပန်တဲ့မိမလိုပဲလှပဲမပြေဆိုအာစီရတက်လက်တက်နေဘာကွာဟောဟိုမဟုတ်ဘူးဒီလိုအာစီရအာစီရဥပမာပေးကောင်းတယ်လို့ပြောတာအဲ့ဒါအဲ့ဒါအရှင်ကလိုက်ရောနိုင်ခဲ့တယ်။အခုတော့မလိုက်ရောနိုင်တော့ဘူး။မင်းဟာစိတ်ပင်ရေနှောင်းလို့မင်းမလုံနိုင်ဘူး။ခုဆိုရင်ရဲကအလိုရှိနေတဲ့ရာဇဝတ်သားဖြစ်နေပြီ။လက်ခံပြီးစကားပြောတာတော့လွန်လာပြီ။မင်းဒီနေရာကနေအမြန်ဆုံးထွက်သွားပါ။ထွက်သွားလိုက်ပါ။မင်းအမေကထွက်သွားစေချင်တယ်ဆိုရင်လေကျွန်တော်ထွက်သွားမှာပါ။ကိုကျွန်တော်လိုတဲ့ငွေကိုသာမေးထုတ်ပေးပါအမေအိမ်မှာတစ်စက္ကန့်တော့မကြစေရပါဘူးအမေဒီမှာသာသားသမီးတွေရဲ့လိုအင်ဆန္ဒဖြည့်ဆည်းပေးဖို့ဆိုရင်ကဘာမှာရှိနေတဲ့အမေတွေအားလုံးဟာအမြဲအဆင်နဲ့ပဲသာအမေလည်းသားရဲ့ဆန္ဒကိုဖြည့်ဆည်းပေးချင်ပါတယ်ဒါပေမဲ့ချစ်ရမရောက်ပဲနှစ်ရရောက်မှာတော့အမေဆင်ញင်ရလိမ့်မယ်သာ
ตาคลีมหุโดอะม้าอำมันควဲจ้าနိုင်มีอะกูอเมษีกุญีตองน่ะแหละทีนี้ก็น้องซ้อมมาอเมอะดิคลีมหุโลขั่นนี่ดาบ่ครูတော့แม้กูไหร่ง่ะอเมษีงวยอเมษีไอ้ไอ้กูเฉยซงกามีถั่วเดอะม้าอำมันโหควဲจ้าตีบาเลยะเนี่ยอะม้าโหไม่ช่วยเดงัดตาวนกုံมีเมนตองเนี่ยไปซ่ามะเป้နိုင်มู เม่เม่เม่แค่ดาวเว้ยเนี่ยกุยอะไรเนี่ยเลยหาโดโลหาลาตองน่ะบ่ที่ห้องเป้บ่ผิดเลยไม่ติดเนี่ยถ้าเนี่ยนี่มันเท่าไหร่สิอ่ะทีเว้ยเนี่ยงาบ่รู้ไม่อยากมาดิ ทีเว้ยเนี่ยงาบ่รู้ไม่อยากมาดิอามาลุไม่อยากซะเตียบ่กูเยแต่ว่าเนี่ยนี่เท่าไหร่สิเฮาน่ะนี่มาเลยกูยกตะแกกูยจังล่ะถ้าซื้อเองไอ้สวยจะกูไปเลยหึอ๋อถ้าบ่หลบบ่ได้กูเยถ้าไปรู้ไม่ผิดกูบ่ผิดเลยเด้ฮะเนี่ยแหละกูยิไปซุเนี่ยจะบล็อกดันเลยบลาบ่มาดันแม้ ที่ซวยเจ้านอกกว่าปูพี่ตาหมดสิเยตะหมดเพชรลงไม่เอาเอามาเลยฮะคุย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 ยาเลยยาเลยบาผิดเนี่ย มันมันไม่ผิดป่าวกูจะอาชีนี่อารมณ์ตุ่ยไล่เลยเนาะอภิเษกมาของกูจะตีขึ้นเลยมันไม่ผิดป่าวกูจะแต่อภิเษกซ้อๆว่าหลูอ่ะบ่ดูเลยเบยอ่ะเลยยาเลยไม่เปล่าจริงน้องมาชิงจังเนาะจตนาสัวฉะชิ้นแลเงินชิ้นน่ะอกองจมแม่ยาเลยหึซ้อยจุซ้อยจุเบยออกว่าเลยกูจะเมียเลอเมียอนุเปยได้ซ้อยจุเบยออกว่าแล้วเมียเลยยาเลยคิเลย ซ้อยโจ้ไปยောက်ว่ะเลยซ้อยๆว่าหลูอ่ะบ่ดูเลยเบ้อ่ะเลยยังไม่เปล่าจริงเปล่าเปล่าซะเนี่ยกูโจ้เฮ้ยมึงลงอ่ะมึงมันงาบ่มาต้องไถ่แฉนหน้าได้สิเด้เอ้อล่ะไม่ย้อตามหมู่เว้ยกว่ากูโจ้ตื่นดุโลไม่เข้าหยาบอ่ะดิเล่าละปูละจำมีอ่ะต้องมาเมียงาเอาถ่ายไล่จริงเลยเด้กูโจ้เมียเล่าไอ้เล่าที่ไม่เปล่ามาเนี่ยเปล่ามั้ยกว่าดีแน่ไม่กล้าเปล่ามากุ้ยกูโจ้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  โอเคครับอาจารย์จันเนี่ยดิซีอเมียนซุงแท้ပြီးတော့ဘာပြွင့်လိုက်ခဲ့ဟုတ်ကဲ့အခုလောက်ပြန်ဝင်ရတော့မယ်ဆိုတာသိလို့ဒေါ်လေးတို့ကလေမောင်ကျော်ကောင်ကစားအချောင်းဝမ်းတာနေတာအခုလိုရုပ်တည့်စီပြန်မယ်ဆိုတော့ဒေါ်လေးတို့ဘာမှနားမလည်နိုင်တော့ဘူးဒီကြားလဲခေါင်းကဒါရလဲဘာဖြစ်တာလဲဆိုတာမေးလို့လည်းမရဘူးကျွန်တော်တို့စိတ်မကောင်းဖြစ်နေပါလဲကျွန်တော်ထိုင်နေကျွန်တော်ကံရှိပါစေမောင်ကျော်ခေ
တကယ်လို့ဒေါ်လေးပဲမှားမှာတမီးပဲမှားမှာဟာရီယာရွှေစာပဲမှားမှာခွက်လို့ပါလို့အားလုံးရဲ့ကိုစားဒေါ်လေးတောင်းမှာပါလေကိုကျွန်တော်ခွင့်ပြုပါအေးကွယ်အေးအလုံးမထီးစုမင်းကြီးလိုရာကလေးကိုချောချောမောမောရောက်နိုင်ပါစေညာလေးဖြစ်တည်းဤပါပဲကိုကျော်ရဲ့ညာလေးကိုခွင့်လို့ပါ哦စကမ်းမွေထိုင်ပြကိုကျော်ကအလုပ်ပြန်မလို့ဆိုကြားပါလေဗျာကျွန်တော်လည်းအလုပ်တွေများနေတယ်မရောဖြစ်တာအခုတော့လမ်းကြုံလို့ဝင်လာတယ်ဆိုတော့ဒီလိုပေါ့ဗျာကိုတာဝင်တဲ့ကိုဆိုတော့အချင်းယူပြီးမဆုံးဖြစ်ဘူးပေါ့ကျွန်တော်လည်းအခုမှအလုပ်ပြန်ဝင်စားဆိုတော့အရင်မျက်ခြေဖြတ်တဲ့ကိစ္စတွေပြန်လေ့လာနေရတယ်ဒါနဲ့နည်းနည်းအခြေအနေရောဘယ်လိုလဲကောင်းပါလေဗျာတခုပဲရှိတယ်ခင်ဗျားတို့ရုံးကဝေယံပြီးအောင်မောင်းဟာဟိုတလောတော့ကကြင်ပြင်းနေပဲရှောင်းသွားတယ်အခုတော့တလောက်ရှိပြီဒီနေ့ဘက်ကိုပြန်ရွှေ့လာတယ်လို့သတင်းရတယ်
ที่ก้าวเราจะฟาดยาเล่าไปท่านน้ามาก็ได้แต่เพื่อเราดูข้าเปียมาในกองทัพน่ะสิได้กองเนี่ยสิเปียกูดูการนั้นไม่มาจะไม่ได้แต่เนจินสิตัวไปที่กองได้เช่นไปจุดยึดตาพวกกับไปสิเดบิเลตัวยูมาตรงเดบิตัวเลยที่กองยูมาตรงเขาเนี่ยพี่อะไรจังหวะไหนที่ลาไปมาเป็นตาบุตรนินจาเลยไหมสกามุยอาสุไลเคสจินะเนี่ยเอ้ยจังหวะอายได้เช่นมาแต่แกรู้จนว่ามาอายเนาะเนี่ยมีตาหูเผื่อถ้วยไปหมดเลยนี่เผื่อบ้องเนาะปูเอี้ยบต้มเนาะพี่ที่จะขาดเอาหม้อเนาะกับเผื่ออาหมี่ยาพันหมี่หูยี่จีเลยยากไปไหมแต่ไม่ได้เสียอินเลยเนี่ยข้างซ้ำหมู่นี่นามามีอยู่เนี่ยแกขันลุยาบาร์เลยกูเองแต่ไม่บ้าจะบ้าไหมไม่ไม่รู้อ่ะแต่ไม่จะคุไม่จะคุเพราะว่าจะคุตีทางในตัวเรือกูเองแต่ไม่แค่เขาไม่ไม่เอามาเบียวลูกกระบะออกมาประตูเบียวมาเลยกูเองไม่เบียวบุหรี่มาละตาแต่ไม่ได้แค่กูนี่ด้วยกูเมียร่าปั้มบุกุญีพิเศษไปเมื่อตุลาเมื่อรีบาเบกเว่ยไม่ไม่เบกกุญีบุเส้นเล็บเช่นนี้ฮาริยาตมีเมียรีเบกกาตาเมียอาซีบาเบลูงามาว่าสกางาเปลี่ยนเปลี่ยนเนี่ยโพเจหึบลูเปลี่ยนเนี่ยล่ะสิเมย์มาเนี่ยนดีเมฆแก่โกกวยตัดดีสวยสกามาชื่นแจ่อภิญาณนามาป่าวสู่โอ้จนหมามีอาซีอ่ะบลูเปลี่ยนเนี่ยเมย์มาเนี่ยนดีเมฆแก่โกกวยตัดดีสวยสกาชื่นแจ่ไม่สิหมั่นเลยลูกอะโซยินโหญาณนาชื่นแจ่กาว่าสิไม่สิดอกตะเกรอมญาณนาไอ้สกบုံมันกันจองไถ่ซ้องอ่ะนี่ตัดติปะเกดากว่าผอกแกนเนี่ยเม้งมาเบ็ดเนี่ยกว่างาแม่ๆนนๆเล็ดแท้อยู่บาเมย์ลูกกะดิเปยได้จ้านี่เปียวตอยกว่าเปียวอ่ะอเป้เนี่ยงาเลยญาณนาผอกแกนเลยซออาซิก็บ่รู้เปียวเลยเอ้าบดุมาไม่เปียวงาเนี่ยซีเนี่ยตัดอ่ะเมียนน่ะตีจาเหรออาซิเยตีจาล่ะมากกว่าตู้ๆเอ้กันมาอกองๆเนี่ยปลุ้นนี่ล่ะตอยกว่าเปียวอ่ะล่ะเสร็จอาซิจ้าเดียวจริงจริงยงมีเดียวตัวเองยงปัญญาชีสก้าจันทร์จ้าบุญเลยโอ้จันทร์อาศิวเสียลูกดำมูนอ๋ออาศิเนี่ยปัญญาชีสดีเล็ดตัวมาสู่จันทร์พยองนี่ละบ้าจันทร์จ้าเราเนี่ยมีนานจะช้าสิบอาศิอ่ะเป็นลูกจะช้าสิเลยโออาศิเปลี่ยนตัวไปหรอเสียมาเลยมาจันทร์จะบาลูนุชินี่กันละเว้ยโอเสียมาเลยขมยามาตั้งไงตั้งไงไงเนี่ยอะไรเนี่ยจันทร์ลูเล็ดตรงไม่จีเลยอาศิเอ้ยไอ้เราบาเปียวเลยบามาลงมาเปียวอาศิเอ้ยမြေကြီးကြာနေတာနဲ့ကျွန်တော်လည်းအားနာတာနဲ့ဆက်ပြီးမမေးကြည့်ဘူးဒါပေမဲ့သူ့ကိုကြည့်ရတာအာစီရဲ့အာစီပုံမှာတော်တော်တန်ရုံးစင်ကြီးမားတဲ့ပုံပဲအဲ့ဒါမာယာကွာမိမမာယာသဲကိုပြဆိုတာမင်းမကြဘူးလားအဲ့သဲကိုပြတဲ့ကသဲတဲ့ပွင့်ကွာမင်းကိုလှုပ်ပြနေတော်ပါပြီကွာမိမရဲ့မျက်ရည်ကငါကြောက်တယ်ကွာဒါဆိုရင်ခမောင်ရင်တကိုယ်တည်းတောထွက်တော့မှာပေါ့တောထွက်ဆိုတော့ငါအခုမှသိရမနဲ့ပြန်ငါတို့တောသေးစေရလိမ့်မယ်လူအကြိုက်အားလုံးစီစဉ်ထားအောင်ဟုတ်နောက်ဘာလုပ်အောင်လဲအစီ
မင်းပွားအိတ်တော့ပွားအိတ်တာအကောင်းဆုံကန်းချပြီးတော့မနေ့ကမှခီးဆက်ရအောင်ဆရာတို့ကောင်းပြီလေကိုကျော်ကောင်းတော့တော့ပို့ကျွမ်းတာလေကိုကျော်ကောင်းတော့တိုင်ပါအေးတော့ပွဲဒီမှာကန်းချပါညစာဟင်းရအတွက်ကြုတ်ကြဝင်ပြီကြာကျန်လာရေးစီစဉ်ထားလိုက်ဟာအာစီရတယ်တော့ပြတ်တော့မလို့လားဒီမှာရိတ်ခကြောက်တယ်အပြည့်စုံပါနေရပဲအာစီရပိတ်ဝေးမဟုတ်ပါကွာရှေ့တမိုင်လောက်ဆိုရင်ချောင်းရှိတယ်ကွာအိတ်တန်းမဝင်ခင်ရီလာတောက်တဲ့တောကောင်တွေစောင့်ပြေုံနေပြောအဖွဲတွေကိုလည်းရိတ်ခဆိုနေဧကန်ချင်းလို့ပါကွာကောင်းပြီအာစီကျွန်တော်လည်းပြင်မလို့ဒီမှာပဲနားယူလိုက်ပဲနော်အာစီမင်းမလိုက်တာကောင်းတယ်လူများရဲ့ခြေတံမလုံးကွာကိုကြည့်သေးကွာအာစီသွားနေတတိဝုဒိယနဲ့သွားနော်ကျွန်တော်ဒီမှာပဲခန်းချအောင်နော်ဒီကိစ္စတော့လုံးဝမချင်တတ်ဘူးအစားတော့ရတဲ့ပစ္စည်းအပုံကျုပ်က၃ပုံ၃ပုံရရမယ်ဆိုအခုတော့အခုတော့ကျုပ်ကခမားတစ်ပိုင်းနဲ့အချိုးကျရရမယ်ဆိုတော့ဟဲ့အောင်ဒီအဖွဲ့မှာငါခေါင်းဆောင်ကျန်တာငါသပည့်တွေကြီးဟာကျုပ်ကခမားတစ်ပိုင်းမဟုတ်ဘူးခမားရဲ့လက်ဝင်ခံလည်းမဟုတ်ဘူးဗျာခမားနဲ့လုပ်ငန်းပေါင်းဆက်တဲ့လူတန်းလူပဲပေါ့စွန့်စားတာချင်းလည်းအတူတူပြုတ်နေတာချင်းလည်းအတူတူအဲ့တော့အဲ့ရဲ့ရပိုင်ခွင့်နေရအတူတူဖြစ်ရမှာဟဲ့ဘာလို့ခုလုံနေတဲ့အလုပ်ကဒူးစရိုက်လုပ်ကဒူးစရိုက်လုပ်ဆိုတာလူတက်တဲ့နဲ့တက်အေးတရားတာတွေမတရားတာတွေမျှတာတွေမမျှတာတွေမင်းကောဘာမှလာပြောမင်းအင်းကအကြီးအသေးกว่าတယ်လို့ရပိုင်ခြင်းဆိုအကြီးအသေးกว่าဒီတော့မင်းငါလို့ရခြင်းရင်ငါလို့အရေးချင်းမျိုးရှိရတယ်ဟဲ့ဟာတရားတော့တော့ငှက်တိုင်းလှောက်ပါใจจะพอไอ้อะมูใจจะอ๋อม้องสวยกองอ่ะณฐะล่ะตึ้งแกล่ะสวยแม่จะไม่ติดโตโตโตไง呀刘少我逼到你谁说了没谁给我说了
ခမည်းတူရှုပ်ပါတစ္ဆာမရှိဘူးဟုတ်တယ်မင်းပြောတာမှန်တယ်သူစရိုက်ဒေါကမှာတစ္ဆာမရှိတာယုံမှာကောက်ကြစ်တာတွေဟာအရေးချင်းတစ်ခုပဲဟောလိုက်တယ်ပြောလေပြောအောင်ဖမ်းလိုက်လေ ကျောင်းလို့ခင်ဗျားတို့လေပါလေလုံးတွေပါလေအောင်မောင်းကျောင်းလည်းခင်ဗျားပြည့်ရပါမယ်လက်ဆက်တတ်တော့ဘယ်သူများလဲအောင်မေကျောင်းတော်ကမိတ်ဆွေဖြစ်နေတယ်ဟုတ်ကဲကျုပ်လန်းကျုပ်သွားပြစီကျုပ်တို့ရှိတဲ့နေရာအထိကိုခင်ဗျားတကူးတကန့်ရောက်လာပြီဆိုတော့ကျုပ်တို့ကခင်ဗျားကိုကောင်းအဲ့ခံရပါဟဲ့ရောင်း ခါရခါကောင်းမှာချုပ်ထားတယ်လူထုံးစတဲ့ကောင်ကငါနေရာကိုလက်ဆောင်ထိုးပြီးအောက်ရှင့်ရင်လည်းပြတ်ရှင်းပြကြောက်ကောင်မင်းကငါ့ဘဝတစ်ခုလုံးပြတ်စီအောင်လုပ်ခဲ့တယ်ကောင်မင်းကိုပါပြတ်ရှင်းပြမယ်ကွာကြီးကျယ်တွေပြောမနေနဲ့အောင်မောင် မင်းဘောင်ငါဖြစ်ခဲ့တာမဟုတ်ဘူးမင်းပါလားမင်းဖြစ်ခဲ့တာဘသူမပြုတ်မမိမှုကွာမင်းဦးမလေးကိုချိုးဖောက်လို့ငါတော်သားမှာကြောက်ကောင်ရမင်းဘာမှလာပြီးငါ့အခုမှအရှုကလာဝင်မနေနဲ့ငါဆိုရက်ကောင်ဆုံးဖြတ်ပြီးဘယ်တော့မှမပြင်တတ်ဘူးအေးငါကလည်းတာဝန်ရမှန်တာလုပ်လို့သိရမယ်ဆိုရင်နောက်မဆုတ်ဘူးကွာကြောက်မနဲ့တင်냐လေရွေးမနေနဲ့စပ်ပါပြင်ပြန်စပ်လိုက်ကွာဟာမင်းနဲ့တက်လို့မြန်
မိုးလေးငါ့ကိုတတ်တော့မှာပါလားဖယားဖယားဆိုပြီးတမြင့်မြင့်နဲ့ခံစားသွားရအောင်မင်းတို့ကနှင်းထားတာဒါမှငါ့အဖို့မင်းတို့ကိုတတ်တာအရသာရှိမှာပေါ့ကွာကဲမသားလောင်းနေတမလွန်ယုံကြည်ရဲ့မင်းတို့အပြန်အလှန်ကိုကိုကိုတဏ္ဍာကုတ်တင်ထားကြတယ်မောင်ညိုကျက်တယ်မင်းအဲ့ကောင်ကောင်စောက်ကြည့်တာကျန်ကောင်တွေကလည်းလက်ညကျုံးမေစေခင်ဗျာကျုပ်ကိုခေါ်လေဒီအချိန်မှာခင်ဗျားနဲ့ကျွန်တော်နဲ့မိတ်ဆွေတွေဖြစ်သွားပြီခင်ဗျာဘာဖြစ်လို့လဲဆိုတော့ခင်ဗျားနဲ့ကျုပ်နဲ့ဟာအောင်မောရဲ့ရန်သူတွေကျုပ်တို့ရဲ့ရန်သူရဲ့ရန်သူကမိတ်ဆွေပဲပေါ့ဗျာဟုတ်ပြီလေခင်ဗျားနဲ့ကျုပ်နဲ့ဟာမိတ်ဆွေဖြစ်နိုင်ပါတယ်ခင်ဗျားကျုပ်ကိုဘာပြောချင်လို့လဲကျုပ်နာမည်လူထွန်း
就那么没面交吧。对呀，完蛋了呀！就这完蛋的呀！妈呀！看别位就那没水骗奶奶说，没水聊那对呀的，完蛋些了呀！得自己家了，宝贝。弟妹，路也路偏来，路比大不人中生啊！过百文件，过台湾，过你那样。我看见们那片们那家不看了没？就来一盘看没？就来不看了没？哎，老看见我就没顾你那样，哎，老完你了。这个你妈路么比他的片米我粗了点。两个牛，大王哥，杨德平，你不留口了嘞？两个牛，拉三王哥，你眼内没有变口来噻？没有。哪得看？没俺那么没牛肉宽，没地里那么慢。现在也有穷比很好比没，亏不着个红的没穿嘛。哎呀，没俺叨叨那么酸的呢，他妈对了。哎，老奥丹家的一些没有，那么多。哎呀，没有代步表彰没有关，我。刘弟要过下一代手了。变过大地心呀，对吧？路通说的讲哦，哎路是给路苗人的拉票人很有意思。好，这个刘通，刘通，哎路，看那明年单位呢？啊，老拉钱不是白瞎讲。顾家好。看看这个什么不完的呀？叫那看伢那六秒不对，刚得弄闲来的。不六秒，我看伢表就不行。好哩，判官乖哩呀！看伢那叫那故意嘛？俺那要路钱的，路通是来搞的。还你得找一家嘛，俺话路表路皮，俺不怕这窟窿，这水要路大的，交工是来搞。啊，窟窿臭皮粘在他那，搞都没挂。俺毛是来搞啊，但伢这窟伢贪，伢贪的但伢有变来七八嘛，今天才搞出来，没弄俺对的呢。
မင်းမြို့ကိုသွားပြီးရိတ်ခါအတွက်သွားစီစဉ်ဟုတ်မနေ့ကတည်းကသွားမှာလားတပတ်ခါသွားမှာလားအခုသွားမှာလားဘယ်တော့သွားမှာဖေအောင်အခုသွားမှာမင်းရောလေလူပို့တော့တော့ကြာရှည်တော့ကောသွားဟုတ်ကဲ့ဟာ။ဘောင်ညိုလည်းမရှိပါလား။ဟမ်။ဟာ။ဘုမတန်လည်းကောင်းလို့ရှိရဦး။ဖေအောင်လေး။လိုက်စမ်း။ဒီတော့ဒီဘက်လိုက်။ဟာငါတို့လည်းလိုက်မယ်လား။သူခွဲချက်မယ်ကွာ။လား။တော်ဒီတိုင်းသာဆက်ပြေးနေမယ်ဆိုရင်တော့လွတ်မယ်မထင်ဘူးဗျာ။ဟုတ်တယ်။ဒီမှာခဏနာပြီးဒီကထွက်မှဖြစ်မယ်။ဒီမှာလုံခြုံမှုတိတ်မရှိဘူး။နောက်ပြီးခမရကောင်းကောင်းအတန်းနားဖို့လိုတယ်။တေမင်းရဲ့ချီအားကောက်လက်နေတဲ့အခါမျိုးမှာကျွန်တော်ဘရိုဘီနားလို့ဖြစ်မှလည်းကိုကျော်ကောင်။အားမလျှော့ပါနဲ့ဗျာ။ဒီကောင်းနေလက်ကလွတ်အောင်တော့ကြိုးစားရမှာပေါ့။ကြိုးစားရနဲ့မလွတ်တော့လဲတေလိုက်ချရုံပေါ့။လူဆိုတာတေမျိုးကြီးပါအရှင်တော့ကတော့တေမီထူးနေမထူးမိုက်ကန်းခဲ့တယ်ဗျာ။ခုတော့တရားမှာကြောက်တာ။ကျွန်တော်အဖြစ်ကလူဖြစ်ပေမဲ့လူမပီသာသေးတော့တရားမှာကြောက်တယ်။ခမည်းအဖြစ်ကလူမပီသာသေးဘူးဟုတ်လား။ဟုတ်တယ်။ခမည်းတိုင်းနဲ့လူပီသာမှုရှိမရှိဆိုတာတော့အမှန်တရားပဲပြတာပဲ။တချိန်တော့ကျွန်တော်ဟာကျွန်တော်မိဘညီကုံမောင်နှမတွေအပေါ်စိုးချိုးတွေပေးခဲ့တယ်။အဲ့ဒီစိုးချိုးတွေကိုကျွန်တော်ကပြန်ပြီးတော့ခြေဖြတ်ချင်တယ်ဗျာ။တကယ်လို့များကျွန်တော်ရဲ့ဆန္ဒတွေမပြေဝခဲ့ဘူးဆိုရင်ခင်ဗျားတို့ခုလောက်ကူညီဗျာ။ကျွန်တော်တန်းတဲ့နောက်ကြိုးစားပြီးကူညီပါမယ်။ဘာများလဲ။ဒီစိုးချိုးတွေပဲ။ဟမ်ဒီဆွဲကြိုးကိုခင်ဗျားဖယ်ရရတယ်။ဒါခင်ဗျားဆွဲကြိုးတော့မဟုတ်နိုင်ဘူး။ဟုတ်တယ်။ခင်ဗျားပြောတာမှန်ပါတယ်။ဒီဆွဲကြိုးလေးကကျွန်တော်နဲ့မှမျက်နှာနာတဲ့ဆွဲကြိုးလေးပါ။အဲ့ဒါကျွန်တော်ဆွဲကြိုးပဲ။ကျွန်တော်ညာလေးကိုအမှတ်တရပေးခဲ့။အမှတ်တရ။ဟုတ်လားကိုချောင်။လေးစားမောင်ခင်ဗျားနဲ့ကျွန်တော်နှမလေးကဘယ်မှာစုံပြီးဘယ်မှာတိပြီးဘလို့အမှတ်တရတွေဖြစ်လာကျွန်တော်ငှားနေတဲ့အင်ရှင်ကဒေါက်ခင်မာကြီးနဲ့ညနေနာတို့လေအဲ့လိုငှားနေကျွန်တော်နဲ့ညရှောက်ကြားတွေပဲဗျာဒါတော့အားလာစားဖြစ်ပါတယ်ကျွန်တော်ခင်ဗျားရှင်းရှင်းနာပြောကျွန်တော်နဲ့ညလေးနဲ့ချစ်ခဲ့ကြတယ်လက်ထပ်ဖို့အကြည့်ရည်ရွယ်ပြီးမတရားအဖြစ်ဒီဆွဲကြိုးလေးကိုပြီးခဲ့တာကျွန်တော်ညီမလေးကကျွန်တော်ဘုံတစ်ခါမှမငင်းခဲ့ဘူးဗျာအခု तू ကဒီဆွဲကြိုးလေးကိုယူมาဆိုးလို့ကျွန်တော်ဘုံအကြောက်ခံငင်းခဲ့တာအနေစားပါခင်ဗျားနဲ့ကျွန်တော်ညီမလေးရဲ့အချင်းတွေအောင်ဒီဆွဲကြိုးပေါ်အထင်မြင်လွဲမှပြီးကျွန်တော်တို့တယောက်နဲ့တယောက်ကျွန်တော်ကျွန်တော်ညီမလေးမှာဖြစ်ရှိပါဗျာကျွန်တော်ရဲ့အဖြစ်ကျွန်တော်ရဲ့ပြောကားတွေပါဒီဆွဲကြိုးလေးကိုလာပဲရှင်ကိုကျော်ကောင်းကိုကျွန်တော်ပြန်ပေးပါရစေအပြီးတော့ကိုကျော်ကောင်းအနေနဲ့ကျွန်တော်ရဲ့ညီမလေးမြလေးကို
တရားချင်းယူဆဲကြိုးလေးပြန်ဆွဲပေးပါလို့ကျွန်တော်ညွှန်တောင်းပါပါတယ်ဗျာလက်ခံပါကဲကိုလူထွန်းခင်ဗျားလည်းထိုင်ရနဲ့နားလိုက်ပါကျောင်းကဝိရိယပြန်လာပြီ။ပြီဗျ။ကျွန်တော်အစီအစဉ်ဒီချင်းကပြန်ရောက်မယ်ချင်းကြီး။ဘာများဖြစ်နေလဲမသိဘူး။ဒါဆိုရင်စိတ်ပူပြရပဲဗျ။ခင်ဗျဘယ်လိုစိတ်ပူထားလဲ။တခုခုလုံးမဖြစ်ဘူ那你俩多来，怎么样？昨天不我那边到了。散了别谁别把别谁家什么刘成红花这种阿姨红花嘿阿龙龙家昨天请你啊！哦，都谁用不不安心心的哩？阿是多少人要讲？那哈，多少人要讲？我们进来。啊啊！来，进来，进来。啊啊！走。亚林，亚楠。ညာလေးလို့မခေါ်ချင်တော့ဘူးလားကိုကျော်ထားပါတော့လေညာလေးလို့ပဲခေါ်ပါညာနန္ဒာလို့ပဲခေါ်ပါကိုကျော်ခေါ်ချင်တယ်လို့ခေါ်နိုင်ပါတယ်ဒါပေမဲ့ညာလေးကတော့ကိုကျော်ကိုကိုကျော်လို့ပဲခေါ်မယ်နော်ကံကြမ္မာဆိုတာအသိခက်တဲ့ဧည့်တွေပဲဖိတ်ခေါ်ပေးမယ်လေ
ောက်လာခြင်းမှယောက်လာတယ်။ဖိတ်ခေါ်ပဲနဲ့လည်းယောက်လာခြင်းယောက်လာတယ်။မင်းသားကိုဆိုလိုတာလေ။ညာလေးစီကိုမဖိတ်ခေါ်ပဲယောက်လာတဲ့ဧည့်သည်ကျွန်မဆိုကြောင်းကိုကျော်ပြောပြချင်ဘူး။တို့ကိုလူထွန်းနဲ့တွေ့ခဲ့ပြီ။ကိုကြီးကြောင့်ပဲဖြစ်ဖြစ်။ညာလေးကြောင့်ပဲဖြစ်ဖြစ်။ကိုကျော်မှာစိတ်နှောက်ရှက်တိဖြစ်ခဲ့ရတယ်မလား။အဲ့တော့ညာလေးတောင်းမရအောင်လား။မင်းဘာရွေးချင်းနဲ့ပြောနေရလဲမြန်နေလဲမိမသစ္စာဟူသားပါလို့ပြောတတ်တယ်မိမတွေဟာမုတ်ဆိုးတစ်ပိုင်းမိမရိုင်းကြီးပါလို့တွေးတတ်တယ်မိမတွေဟာနတီမြစ်လို့ကောက်ကွေတယ်လို့အတွေးရှိတဲ့အကိုကျော်ရဲ့နှလုံးသားထဲမှာအမုန်းဆိုတဲ့အမားရွက်ကြီးဆွန့်ထင်းတော့မဆိုးလို့ပါရှောက်လဲချက်တွေလာပေးနေရလားမြန်နေလားတွေးလဲရင်အမြင်ဆောင်တတ်ပါတယ်ကိုကျော်မိန်းမဖြစ်ဖြစ်ယောက်ျားဖြစ်ဖြစ်လူတွေကလူတွေပါပဲလူဆိုတာအမှားကိတတ်ကြတာမှမဟုတ်တာအဲ့တော့ညာလေးရဲ့အမားကိုလည်းလူတယောက်ရဲ့အမားလို့သတ်မှတ်ပြီးခွင့်လွန်နားလည်ပေးဖို့ပါအမားတိုင်းကအဖြစ်ရှိတယ်နော်ညာလေးမြင်ပါဦးကိုကျော်ပြည့်တဲ့အဖြစ်ပေါ့ညာလေးကောင်းကောင်းခံမလာခဲ့တာကိုကျော်ပြေးတဲ့ပြေကိုအမြဲတလို့တိတ်လာပြီ။ညာလေးပြန်ပါ။ကိုကျော်ပြေးတဲ့အပြေကတော့